ဝါခဲရလာခဲရနေ့တနာရီနဲ့ခေါ်တယ်မနေ့နှစ်နာရီနဲ့ခေါ်တယ်မနေ့အချိန်ပေါ့နော်ဟောပြောကြတယ်ဒီလိုတရားဓမ္မပေါ့နော်ဒီလိုတရားဓမ္မတွေဟောပြောလာလိုက်တာတရားဓမ္မဟောပြောတယ်လို့သာပြောတာမတရားအဓမ္မတွေမသိနေကြဘူးလို့ဆိုတဲ့အကြောင်းပြောနေတယ်ဆိုရအောင်နော်တရားဓမ္မဟောတယ်ဆိုတာတရားဓမ္မတရားဓမ္မဆိုတာလည်းပဲတရားဓမ္မသိမှုပြည့်စုံမဟုတ်ဘူးဗျာဟုတ်တယ်နော်တရားဓမ္မကသိမှုပြည့်စုံမဟုတ်ပြည့်မှုပြည့်စုံဟုတ်ဟုတ်ဟုတ်တယ်အဲ့တော့မတရားအာရမကမှသွားလည်းတိဖို့ပြည်စီမဟုတ်ဘူးမတရားအာရမရဲ့အပြည့်နာဆတရားကသာတိဖို့ပြည်စီဟုတ်ပါတော့ဘာဖြစ်လို့ဒီမှာမြတ်စွာဘုရားဟောတယ်ဒီဒုက္ခသစ္စာပရိဒါနာတော်လို့ပြောရအောင်နော်အဲမတရားရဲ့မတရားအာရမရဲ့အပြည့်နာဆတရားတွေဟာပြောလို့ရှိရင်တော့ခြင်းရဲ့ဒုက္ခတွေဘူးဗျာနော်အဲ့တော့အဲ့ဒီခြင်းရဲ့ဒုက္ခတွေကတာသိဖို့ပြည်စီဟုတ်နော်ဘုရားအဓမ္မကြရင်တော့အဲ့လိုသိမှတော့ကဲသူပဲတော့ဘုရားအဓမ္မလည်းပဲပြည်ဖို့ပြည်စီဒေဂါပြည်စီပေါ့နော်ဟုတ်ပြီလို့ဆိုတရားဓမ္မကကြတော့သိဖို့ပြည်စီမဟုတ်တော့ပါလေအပွားခံပြည်စီပေါ့နော်ဘောဘောကျင့်ဖို့ဒီဘောကျင့်ဘွားဖို့ဘောသရဏသတိဒဟုတ်ပါတော့လုပ်ဖို့ဘောဒါလုပ်ဖို့ဒီဒီဘောအဲ့ဒီတရားဓမ္မရဲ့အကျိုးတရားကြပြန်တော့လေဒီဘုရားဒီဘုရားဘုရားဓမ္မရဲ့အကျိုးကျေးဇူးကြတော့ရောက်ဖို့ဒီဟုတ်နော်သိရှိကာတဘာလို့ပြောတော့ဘုရားသိရှိကာတဘာကိစ္စရှိတယ်ဘောနော်ဒီကတဝကိစ္စရှိတယ်။အာတဝကိစ္စရှိတယ်။ပရိဇာဏကိစ္စရှိတယ်ဟုတ်နော်။နောက်တစ်ခါဘာဝိတ္တဝကိစ္စရှိတယ်။အရိယတစ္ဆာ၄ချက်မှာဒုကိစ္စနဲ့တူပြန်တော့။တရားကဘာဝိတ္တဝပြီတည်။တရားကတော့ဘာတဝပြီတည်။ဟုတ်နော်။ဘာတဝပြီတည်ဆိုတာပဲဖို့ပဲလေအတိဖို့ပဲ။ပြီနေဦးနဲ့မဖြစ်ဘူး။တရားမှာပဲ။တရားကလည်းပြီနေဦးနဲ့မဖြစ်ဘူး။ဝါမှာပဲဆိုကျင့်ပါမယ်နော်အဲနိဗ္ဗာန်ကလည်းပဲသိဖို့ပြည်စီမဟုတ်ဘူးညာနော်ဆက်ရောက်ဖို့ပြည်စီဟုတ်ကဲ့ဒုက္ခိတာကိုဒီတရားပြောပြတာပဲနော်အဲဟုတ်ပြီတခါမတရားရဲ့အပြည့်အနာသာတရားဖြစ်တဲ့အဲဒုက္ခတရားကြတဲ့အခါကျတော့သိဖို့ပြည်စီကပရိဒါနနာလို့ဒီလိုပြောလိုက်တာအဲ့တော့အရိယသစ္စာ၄ချက်မှာပြေတော့အတိရမှာကဒုက္ခသစ္စာအလို့ခေါ်တဲ့တရားရဲ့အကျိုးကျေးဇူးတရားတွေကိုအာသိရမယ်ဒီကြီးပြနော်တရားရဲ့အကျိုးကျေးဇူးတရားတွေသိရမယ်ဆိုတော့တရားရဲ့အကျိုးကျေးဇူးတရားတွေကဘယ်လိုရှိလို့လဲတကြည့်ရမှာပေါ့နော်တရားရဲ့အကျိုးကျေးဇူးတရားတွေကဘယ်လိုဖြစ်လို့လဲဆိုတရားကဘယ်လိုဖြစ်လို့လဲလို့အော်မသိလို့ရှင်တော့လည်းပဲတရားရဲ့အကျိုးကျေးဇူးတရားတွေကဘယ်လိုဖြစ်လို့လဲလို့မသိဘူးပေါ့နော်ဘယ်လိုဖြစ်တယ်လဲလို့ဆိုတော့ဗတရားရဲ့အပြည့်အနာသာတရားဖြစ်တဲ့ကျေးဇူးတရားကဗတရားရဲ့ကျေးဇူးတရားပေါ့နော်ဗတရားရဲ့ကျေးဇူးတရားတော့အပြည့်အနာသာတရားတွေပေါ့နော်အဲ့ဒီအပြည့်အနာသာတရားတွေကကိုယ်အလိုတိုင်းမလိုက်ဟုတ်နော်အခုဖြစ်ချင်တာမဖြစ်ဘူးပေါ့အဲ့ဒါတည်းချက်အဲ့တော့လည်းပဲကိုဖြစ်ချင်တာမဖြစ်တော့လေကိုမဖြစ်ချင်တာတွေဖြစ်တယ်လို့ဆိုတယ်ပြည့်စည်တယ်ပေါ့နော်အခါအဲ့လိုပြည့်စည်တော့လည်းပဲပြောမစင်တော့ခြင်းရဲ့ဒုက္ခဖြစ်တယ်ပေါ့နော်ဟောဒါလို့ဆိုတော့အနိစ္စအနတ္တရဲ့အနိစ္စရဲ့ဒုက္ခရဲ့လို့ပြုံသွားဦးတယ်ဗျာရှိသွားတယ်ဗျာအဲ့တော့အနတ္တဘယ်လိုဖြစ်တယ်လဲအနိစ္စဘယ်လိုဖြစ်တယ်လဲအနတ္တဖြစ်ဘယ်လိုဖြစ်တယ်လဲလို့ဆိုတာတွေကိုဒီပတရားရဲ့အကျိုးကျေးဇူးဖြစ်တဲ့ဒုက္ခအရိယသစ္စာတရားကိုပြုလို့နေဝေဖန်ပိုင်းခြားကြည့်ရအောင်ဝေဖန်ပိုင်းခြားကြည့်ရအောင်ဆိုရင်
အဲ့မတရားရဲ့အပြည့်အနာသာမရဖြစ်တဲ့ဟာတွေကဒေခရတာတို့ဟုတ်နော်ဟောဒီလိုကြည့်ရမှာပေါ့ဒီအပြည့်အနာသာတရားတွေကဒေခရတာတို့ဝိပန်နေဝိပန်နေဆိုတာသူလူဖြစ်လာတို့အဲဝိပန်နေလို့ဆိုတဲ့ဗမာစကားတော့မကောင်းတာလည်းတော့မကောင်းတာလည်းတော့နေဆိုတာအာဒီကူကတော့ဖြစ်ဘူးသူ့ကိုဝိပန်ပြလိုက်တာဟောအဲ့လိုမျိုးလို့ပါလေဝေဘာပြလိုက်တယ်ဆိုတော့သုတ်ခဲပြီးကလာအသုံးပြအောင်လုပ်လိုက်တာဟုတ်ဝေဘာပြလိုက်တယ်လို့ပြောတာပါနော်အဲ့ဒါလိုလဲသုံးတယ်တကယ်တော့ဝေဘာနေဆိုတာဝိသေတဆိုတဲ့ဟာတော့ခွဲခြားသိချာပြီးကြည့်ရတယ်ဟုတ်နော်ဥမာလို့ပဲအာဒေါက်ခင်းတဲ့ဘူးရဲ့အားကြောင့်ဘူးတယ်လေဓာတ်တွေကြည့်ရမှာပေါ့နော်ဘူးရဲ့လိုကဲနေလို့လားအေးတွေကလိုကဲနေလို့လားအဘသူလူဆိုတဲ့ဟာတွေမာကျောရတွေကလွန်ကဲနေလို့လားလောညာနာတွေကလွန်ကဲနေလို့လားအာဘောလူဆိုတဲ့ခါရဲယူတိရာတွေကလွန်ကဲနေလို့လားဟုတ်ပါသောဆွေတိရာတွေကလွန်ကဲနေလို့လားဟောဒီမှာဆရာတွေဆိုအဲ့လိုကြည့်ကြပါဘောနော်အဲဒီလိုပဲတခါရဲဝါယောလူဆိုတဲ့အာထုတ်ရှားတာတွေကပူပြီးတော့ပြန်ထုတ်ရှားလွန်းနေလို့လားဘုံမို့ထုတ်ရှားတာတွေကအလှူရှားနေပြီးတခါလားငြိမ်ကုန်နေကြလို့လားရတယ်ကိုကြည့်ပါပါเนาะအဲလိုမျိုးလို့ဆိုရင်မပြတတ်ဘူးလို့ဆိုရင်တော့ဒီကောင်ကတော့ဖြစ်ပါလေ။အဲဒီကောင်ဖြစ်တယ်လို့ဆိုတော့ဘူးတာလည်းဖြစ်ဖြစ်ပါလေ။ဟုတ်တော့ဖြားတာလည်းဖြစ်ဖြစ်ပါလေ။ဟုတ်ကဲ့နော်။တခြားတခြားကြိုက်တာခဲတာတွေလည်းဖြစ်ဖြစ်ပါလေပေါ့နော်။အဲ့တော့ပြောမယ်ဆိုရင်ကြိုက်တာခဲတာကိုတို့တော့ကြည့်ပြီးကြလား။ဟာဘာဖြစ်လို့များကြိုက်တာခဲတာလဲလို့ဝေဖန်ကြည့်တယ်လို့ပြောချင်တော့ဒီလိုလို့လားဘူးရီလို့နေလို့အေးရီလို့လို့လားဟုတ်တော့အဲ့လိုမျိုးကတော့ဒါသူခွဲခြားသိဖြာပြီးကြည့်ရတာလေဗျာနော်ခွဲခြားသိဖြာပြီးကြည့်တယ်ဆိုတာကတော့ဘယ်လိုခွဲခြားသိဖြာပြီးကြည့်ရောဆိုလို့ရှိရင်ဥပါရိကိုပဲချောင်းချိုးတယ်ချောင်းချိုးတယ်ဆိုလို့ရှိရင်ဒါအေးချောင်းချိုးတာလားအခုချောင်းချိုးတာလားဒါအတိကိုသိပြီတော့နော်ချောင်းချိုးတာကိုချောင်းချိုးတာလို့ပဲပြီးတာပဲအဲ့တော့အေးစာလေးတစ်ခုစားကြည့်လိုက်ဟုတ်တယ်နော်အေးစာလေးစားကြည့်လိုက်လို့ပိုးပြီးဆိုးတယ်ဆိုရင်ဒါအေးဟုတ်ပါပြီးရတာပေါ့နော်ဘုံဘုံချောင်းထိုးတဲ့အခါမှာအပူစာလေးစားကြည့်လိုက်အပူစာစားကြည့်လိုက်လို့ချောင်းထိုးရသွားတယ်ဆိုတော့ဒါအေးချောင်းထိုးတယ်အပူစာလေးစားလိုက်လို့ပိုးပြီးတော့ချောင်းထိုးလာတယ်ဆိုတော့ဒါအပူချောင်းထိုးတယ်အဲ့ဒါလိုပေါ့ဗျာဒါဘာမဟုတ်လည်းပဲချောင်းထိုးတာကညမှာပိုးပြီးချောင်းထိုးတယ်လားနေမှာဘူးပြီးချောက်ထိုးသလားပေါ့ဗျာနော်ဟုတ်သူနေမှာဆိုဘူးရေဟိုညာတော့ညစဉ်ကတော့လေအေးနေတာဆိုတဲ့ကြတော့အေးတဲ့ချိန်မှာပိုးပြီးချောက်ထိုးတယ်ဆိုရင်တော့ဒါအေးချောက်ပူတဲ့ချိန်မှာပိုးပြီးချောက်ထိုးတယ်ဆိုရင်တော့အပူချောက်ပဲအဲ့ဒါဘာလို့ပြီးရတာလို့ဆိုရင်တော့ခွဲခြားသိချာပြီးကြည့်ရတာဗျာနော်အဲ့ဒါဝိပဿနာလုပ်တယ်လို့ပြောရမှာပေါ့နော်အခုလည်းပဲအဲ့ဒီတိုင်ပဲဗျာဟောဒီဒုက္ခဟာဘယ်လိုဖြစ်တာတော့ခွဲခြားသိချာကြည့်ရမှာဗျာနော်အဲ့လိုခွဲခြားသိဖြာပြီးအဲကြည့်ရကြည့်တတ်ပါအကြိုက်ပါဦးရနော်အဲ့လိုခွဲခြားသိဖြာပြီးကြည့်တတ်ဖို့ရတဲ့ဆိုရင်တော့ဘွားများစရာဘွားဟုတ်နော်ခွဲခြားသိဖြာကြည့်တာဘွားများပဲဗျာနော်အဲ့တော့ဘွားများစရာဘွားဘွားများစရာအရိယာမဲ့ပဲဗျာနော်ဘွားများစရာအရိယာမဲ့ဆိုတော့အရိယာမဲ့လည်းမဘွားဘူးလို့ဆိုလို့ရှိရင်ကတော့ဒီဒုက္ခလည်းဘယ်လိုလုပ်ပြီးရမှာနော်အကြသည်ရမဖြစ်ဘူးလို့သူတို့ပြောကြတော့เนาะအဲဒုက္ခသစ္စာကိုသိတယ်သိတယ်လို့ဆိုဒုက္ခသစ္စာကိုသိတယ်လို့လည်းပြောရဘူးเนาะဘိုင်းချသိတယ်လို့ပြောရတာပါเนาะဘိုင်းချသိတယ်ဆိုတော့စိတ်စိတ်မှာပါကိုသိတယ်လို့ပြောတော့ပါပဲဗျာเนาะအဲစိတ်စိတ်မှာပါသိတယ်လို့ဆိုတော့မြတ်စွာဘုရားလေစိတ်စိတ်မှာပါဟုတ်ခဲ့ပါဗျာเนาะအဲ့ဒီအစိတ်စိတ်အပေါ်မှာဘာဘာသိချက်ကနေပြီးတော့သူလည်းပဲဘုရားဖြစ်သွားတာအမှန်လူတွေထဲသူတို့ဘုရားဖျားဘာထူးတယ်လဲလို့မေးရင်တကယ်နောက်ဆုံးပိတ်ထူးကြတာလေးရတော့အဲ့ဒီခုနတော့ဟာဒီအဲချီးရဲ့ဒုက္ခရောက်နေတဲ့ဟာတွေကိုသူသိချာတာသိချာကြည့်လိုက်တဲ့အခါကျတော့အာဒါတွေဟာတော့ဖြစ်ဒါချီးရဲ့ဒုက္ခဖြစ်တယ်လို့ပဲပဲချာချာနဲ့သူကြည့်ရတယ်ပေါ့နော်ပဲချာနဲ့ကြည့်တဲ့အခါကျတော့ဩဒါတော့ဖြစ်လူမျိုးလူကံတရားတွေကြောင့်
ဘယ်လိုမျိုးလို့ဆင်းရဲဒုက္ခဖြစ်တာဟုတ်နော်ဉာဏ်တရားတွေဆိုတော့သိုးတဲ့ဉာဏ်ပေါ့နော်အကုသိုလ်ကံလည်းသိုးတဲ့ကံကာမကုသိုလ်ကံလို့လည်းပဲသိုးတဲ့ကံဟုတ်နော်မလွတ်လပ်ဘူးလေတကယ်နော်မလွတ်လပ်စေတဲ့ကံတွေပဲအယူပါကုသိုလ်ကံလို့လည်းပဲသိုးတဲ့ကံဘယ်လိုမလွတ်လပ်စေဟုတ်နော်အဲအယူပါကုသိုလ်ကံလို့လည်းပဲသိုးတဲ့ကံပဲသူလည်းပဲမလွတ်လပ်စေဘူးဟုတ်ဆိုဒီထဲမှာပဲခြားခြားလဲနေနေပါပဲလေအယူပါကုသိုလ်ကံလို့ရင်အယူကပါပါကုသိုလ်ကံဒုက္ခဖြစ်ပါပဲအယူပါကုသိုလ်ကဒုက္ခခံစားရဘာဖြစ်လို့အယူပါကုသိုလ်ကဒုက္ခဖြစ်တာလို့ပဲ။ဟောအယူပါကုသိုလ်ကပွားလို့ဘာလို့ဒီလိုပြောမှာပေါ့နော်။အဲသူ့ကိုသူ့ရှိတဲ့အတိုင်းလေးမကြည့်ဘူး။သူ့ရဲ့အတိတ်ကိုပြန်ပြီးတော့ခေါ်ကြည့်ရတာပေါ့နော်။ခေါ်ကြည့်တော့သူအရင်ကဘာလုပ်ထားတယ်။ဥပမာတော့ပဲအခုတော့ဗာသာတခါတည်းလူတယောက်နေမတော်ဘူးဆိုရင်သူနေဘူးပဲဆက်သွားခဲ့ကြလား။ဘောရေချိုးတာတွေများတခါလဲမှားခဲ့သလားအတိတ်ကိုပြန်ပြန်ကြည့်ရတာပဲအဲအဲ့လိုအတိတ်ပြန်ကြည့်မှပြီးဆုံးပိုင်းနေကြည့်နေလို့တော့မသိဘူးရတော့မသိဘူးအဲ့လိုအတိတ်ပြန်ကြည့်တဲ့ခါကျတော့ဒါလည်းပိုင်းခြားတာပဲနော်ပိုင်းခြားကြည့်ရပါပဲအတိတ်ကအကြောင်းရှိလို့ဒါပြီးဆုံးပိုင်းမှာအကျိုးဖြစ်လာတာပေါ့နော်အဲသူအေးတွေလှုပ်လို့ဒါသူအေးပါလာတာပေါ့နော်သူအပူလဲသွားလို့ဒါသူဘူးရှက်လာတော့ဟောအဲ့လိုမျိုးလို့ပေါ့ဗျာတော့အဲ့တော့အခုဘူးရှက်နေတဲ့အချိန်မှာဖြစ်ဖြစ်အေးပတ်နေတဲ့အချိန်မှာဖြစ်ဖြားနေပြီဆိုရင်ဖြားနေတာဖြားနေတာပဲဖြစ်တယ်နော်အေးပတ်တဲ့ဟာလည်းမရှိတော့ဘူးအဘူးရှက်တဲ့ဟာလည်းမရှိတော့ဘူးမရှိတော့ဘူးအေးလည်းမတော်တော့နေရမဟုတ်ဘူးဘူးရဲ့ပတ်လည်းနေရမဟုတ်ဘူးနော်အဲ့လိုဆိုတော့အတိတ်မှာကြံခဲ့ပြီပေါ့ဗျာအဲ့ဒါကိုပြန်ခေါ်ပြီးတခါလာအော်ဘူးသာဟာတော့နော်ဒီဘက်ရောဒါအေးလေးသွားခဲ့ရတာဖြစ်တဲ့ယောဂဟာဒါဘူးထဲမှာနေခဲ့ရတာဖြစ်တဲ့ယောဂဟာလို့ဒီလိုသိရပါတော့နော်အဲဒါကြောင့်မလို့အဲ့ဒီယောဂကိုပိုင်းခြားသိတယ်ပြောရတာပေါ့နော်အဲဒီလိုများပိုင်းခြားသိပြီလို့ဆိုရင်တော့အဲဘူးထဲသွားခဲ့လို့ဘူးထဲနေခဲ့လို့ဖြစ်တဲ့ဖြားနာတာဆိုရင်တော့ဒီဘူးပြေသွားအောင်ကအေးတဲ့ချီလေးတက်လိုက်တာပေါ့နော်တစ်ခါအေးတဲ့ကိုနေခဲ့လို့မလို့သူအေးပတ်ပြီးသူဖြားပြီလို့ဆိုလို့ဖြားတာကိုသိပြီလို့ဆိုလို့ရှင်တော့ဟောဒီအေးအေးလေးပြေသွားလို့ရတယ်။ဟောဘူးလေးစီလေးတိုက်လိုက်တာပေါ့။ဟောအဲ့လိုတိုက်လိုက်တဲ့အခါကျတော့ကြောက်တယ်ပေါ့လား။အခုလည်းပဲဘိုက်ချာတည်အောင်သူလုပ်တာဗျာနော်။အဲဒုက္ခသစ္စာကိုဘိုက်ချာတည်တယ်ဒုက္ခသစ္စာကိုဘိုက်ချာတည်တယ်ဆိုတာဘိုက်ချာပုံမှာလည်းရှိသေးတာဗျာနော်။ဘိုက်ချာတည်တာဘိုက်ချာကြည့်လိုက်တဲ့အခါကျမှအာဒုက္ခသစ္စာဟာအမြင့်မရှိတာပဲ။ဟုတ်နော်အကျိုးမရှိတာပေါ့ဗျာကိုယ့်ကိုပျက်စီးနေတာပေါ့နော်ဟောဒါဒုက္ခသစ္စာပြောတာပေါ့ကိုယ့်ကိုပျက်စီးနေတယ်လို့ဆိုတော့ဘယ်လိုဖြစ်တာလဲပုံမှန်မရှိတော့ဘူးပြောပြောရှင်းရှင်းစိတ်ဓာတ်အချင်းလည်းမရှိတော့ဘူးကိုယ်ကာယအချင်းလည်းချမ်းချမ်းသာသာမရှိတော့ဘူးဟောဒါကိုပျက်စီးတယ်လို့ပြောတာပေါ့နော်အဲတကယ်ကြတော့အဲ့လိုမျိုးလို့ဖြစ်တာကိုသိဖို့အတွက်ဆိုရင်ကတော့ဒီပြိဿုပ်ကတဲတဲ့လေးကြည့်ရတော့မရဘူးသူ့ဘိုက်ချာမှာပဲဟုတ်နော်ဘိုက်ချာတယ်ဆိုမှတခါတည်းဘာဖြစ်လို့များဒီလိုမျိုးလို့ဖြစ်တာတုန်းလို့ထင်တော့ဒါအဲသူ့အနေနဲ့ဘယ်လိုကံကိုမှားခဲ့လို့ပဲအဲ့ဒီဘကံကိုပွားလို့မို့သူဒုက္ခရောက်တယ်လို့ဆိုလို့ရှင်နော်ဟောသူအဲ့ဒီဘကံပွားတာမရှိတော့အကျိုးအနေနဲ့ဆိုတော့ဒီဒုက္ခရောက်ဒုက္ခရောက်နေတော့လောက်တာနဲ့ဖြစ်ပွားတာကတစ်ချိန်ဒီဖြစ်အခြေအနေဖြစ်နေတဲ့အခါကျတော့ဒီဖြစ်ွားတာကြီးကိုဒီအကြောင်းကရှားလို့မရဘူးလေဖြစ်ွားတာထဲမှာအကြောင်းရှိဘူးအကြောင်းမရှိဘူးလို့ဆိုတဲ့အခါကျတော့ဒီမှာဆိုအေးပတ်လို့ဖြားတယ်ဆိုရင်ဖြားနေတဲ့အချိန်မှာအေးပတ်ကြမရှိဘူးဟုတ်ကဲ့ဘာတရားမရှိဘဲနဲ့ငါတို့ဖြားနေတယ်ဆိုရင်သူ့ဘာလို့သူ့ကိုအေးပတ်ထားလို့ဟုတ်ကဲ့နော်အဲ့ပတ်တဲ့အေးကအဲ့ချိန်မှာမရှိဘူးဘူးရလည်းဒီနည်းတော့ပဲပေါ့နော်အဲလိုမျိုးလိုဖြစ်တဲ့အခါကျတော့အဲသူ့ကြည့်လို့တော့သူ့ပြီးဆုံးပဲတဲတဲ့လေးကြည့်လို့တော့ဘိုက်ချပြီးတော့ကြည့်လို့မရဟုတ်ကဲ့နော်သူဘာကြောင့်ဖြစ်တာလဲဆိုတော့ဘိုက်ချမပြီးနိုင်ဟုတ်ကဲ့နော်အဲအဲလိုမျိုးလိုဖြစ်တဲ့အတွက်ဘိုက်ချကြည့်တယ်ဆိုတော့အတိတ်ကိုပြန်ကြည့်ရတာဘာကြောင့်ဖြစ်တာလဲလို့ဆိုတဲ့အကြောင်းပေါ့ဘာကဖြစ်စီတာလို့ဆိုတာပေါ့နော်ဘယ်သူကနေကျေးဇူးပြုလိုက်လို့ဖြစ်တာလို့ဆိုတာကိုတော့နေပြီးတော့ဘိုက်ချကြည့်ရတယ်ပေါ့နော်
အဲ့လိုမျိုးလိုကြည့်တဲ့အခါကျတော့တခါထပ်ပြီးအဲ့ဒီလုပ်ငန်းကိုဘာကြောင့်လုပ်တာလဲလို့သူလည်းအတိတ်ကိုပြန်သွားအောင်မှာကွာနော်အတိတ်ကိုပြန်သွားတဲ့အခါကျတော့အဲ့ဒီကံကဒီအာဟိဘကံကဘာလို့လုပ်တာလဲအာဟိဘကံကဘာလို့လုပ်တာလဲလို့ဆိုတဲ့အခါကျတော့ကိလေသာကြောင့်ပြောတာဘယ်လိုကိလေသာတုံးလို့ဆိုတဲ့အခါကျတော့ငြင်းချမ်းကျင်တယ်လीအာဟိဘကံလုပ်တဲ့သူကငြင်းချမ်းကျင်တယ်နိဗ္ဗာန်ရောက်ကျင်တယ်အဲငြင်းချမ်းကျင်တယ်လို့ဆိုငြင်းချမ်းကျင်တာကငြင်းချမ်းနေစွာဘယ်မှာလဲမသိငြင်းချမ်းနေစွာဘယ်မှာလဲမသိပဲနဲ့အငြင်းချမ်းကျင်တယ်ဆိုတာသူထင်တဲ့ဟာနဲ့လုပ်တာပေါ့နော်ဘာမှမရှိဘူးငြင်းချမ်းပါပါဒီရုပ်တွေကိုမရှိပါဘူးငြင်းချမ်းပါပါနဲ့ဟောသူကနေထင်ပြီးလို့ဆိုရင်တော့အဲ့တော့သူဒါဘာမှမရှိတာပဲငါပွားမယ်ဟာသူဟောအိုက်ဘာကိုပွားတော့တာမလားအိုက်ဘာကိုပွားပြီလို့ဆိုတဲ့အခါကျတော့သူ့အနေနဲ့ဘာဖြစ်ကျင်တာတော့ဆိုငြင်းချမ်းကျင်တာအငြင်းချမ်းကျင်တာဆိုဒါဒီအိုက်ဘွားလိုက်တော့ညီချမ်းရောက်လာလို့ဆိုတဲ့ကြတော့အိုက်ဘွားလဲပြီးသွားရောဟုတ်နော်ဝင်းညီချမ်းဟုတ်နော်ဝင်းညီချမ်းဖြစ်နေတယ်ဆိုတဲ့ကြတော့ဒါတကယ်တော့သူ့လူတိုင်းဖြစ်ကလားသူ့ကိလေသာဖြစ်တဲ့အတိုင်းသူဖြစ်ကလားသူလုပ်တာကတော့ညီချမ်းကျင်လို့အိုက်ဘွားကိုလုပ်အိုက်ဘွားကိုလုပ်တဲ့အတွက်အိုက်ဘွားလုပ်တာရဲ့အကျိုးဟာညီချမ်းတယ်ဟုတ်ဝင်းညီချမ်းဘူးဟုတ်တယ်နော်အဲ့လိုဖြစ်တဲ့အတွက်ဒါအနစ်တရားမဲ့တဲ့အလုပ်ပဲ။ဟောဒီလိုပြောရတာပေါ့လားကနော်။ဒါအနစ်တရားမဲ့တဲ့အလုပ်ပဲလို့ဆိုတော့တကယ်တော့ဒါအနစ်တရားမဲ့တယ်လို့ဆိုတဲ့ဗမာစကားရဲ့စကားလုံးကိုပါဠိလိုပြန်လိုက်ရင်အနတ္တာလို့ဟုတ်လို့လားနော်အနတ္တာလို့ပြောတာနော်။ဟောအတ္တဆိုတာကပါရလို့အနေအထားပဲဆိုတယ်နော်။ပါရဆိုတာအနစ်တရားလို့ဆိုတယ်ပေါ့နော်။အတ္တဆိုတာသာယပဲ။သာယဆိုတာကတကကဲအနိဒာယပဲနော်နိဒာယလို့တော့ဖြည့်တယ်ပြီးတော့သုံးပါတယ်နော်လူတွေကနော်အဲနိဒာယအနိဒာယတွေဒါယပါဠိပဲအနိကတော့ဘုမာပေါ့နော်အဲဒါဘုမာစကားတွေအားမရလို့မလို့ပါဠိပါဖြည့်တယ်ပြီးနိဒာယရှိလိုက်လေဒါကြောင့်ပြောတာပေါ့နော်အဲအဲ့ဒါကိုဒါယဆိုတဲ့စကားကိုအနတ္တအတ္တဆိုတဲ့စကားကဒါယဆိုတဲ့အနေအထားပဲဆိုတဲ့အနတ္တဆိုတဲ့စကားကြတော့အတ္တရလို့ဆိုတာပေါ့အနတ္တဆိုတဲ့စကားကအတ္တလို့ဒီလိုအဓိပ္ပာယ်ဟိုပါဠိတစ်ကလုံးနှလုံးရှိတယ်ပေါ့နော်အံဆိုတာကဓာတ်ဖြစ်တဲ့စကားပဲအတိဒိရထားပဲနော်အတိဒိရစကားပဲအဲ့ဒီအံသာအာယိနာသအံပေါ့နော်အံအဲ့ဒီအံကအတ္တအဲ့ဒီခုကိုပေါင်းလိုက်လို့ဆိုအနေအတ္တကိုပေါင်းလိုက်လို့ဆိုရင်အံကနာငယ်ကလေးကနောက်ကအတ္တဆိုတဲ့စကားရဲ့အာလေးကိုသွားကတ်လိုက်အာရတရာဦးရအဲဒီကနန်းငယ်ရဘီဦးရအဲဘီရဘီဘီတက်တက်ဆိုလို့ရှိရင်ဟိုလေအသားမထွက်ဘူးဒီလိုပြောပါပါအသားကဗာတဲ့ဟိုလေတဝက်ပဲရှိရဆိုတော့ဗျာနော်ဗာတဝက်တော့ဗတ်တရားဝက်လာအဲသူတဝက်ပဲရှိရဆိုတော့သူအသားမထွက်ဘူးတကယ်လို့ကာကာဆိုလို့ရှိရင်ကာကြီးနဲ့အနဲ့ပေါင်းထားလို့အပြည့်ဖြစ်တဲ့အတွက်သူကာလို့ခေါ်တာအဲတကယ်လို့ကာကြီးမှာအမရှိဘူးလို့ဆိုလို့ရှိရင်တရားမရှိဘူးလို့ဆိုရင်အတ္တကိလေသာထားလိုက်တကောသွားတယ်လို့ခေါ်တာပေါ့နော်အဲတ္တကိလေသာထားလိုက်အဲ့ဒီကာကြီးကဘယ်နဲ့မထွက်တော့ဘူးရှင်နာကတကယ်လို့ကနေပြီးတော့အာသူကဆိုခွက်လို့ပြောမယ်ဆိုလို့ရှိရင်အာခါခွေးဝါဆိုခွက်တယ်အဲကာကြီးအဲကာကြီးအတ္တကိလေရဲ့ခွက်ဆိုတကယ်တော့ခွက်ဆိုတာခွက်ပဲတဲ့အဲခွရခွရနောက်ကကာကြီးအတ္တငလေးတဝက်ရဲ့ဖတ်ပါလားအင်္ဂလိပ်စကားပြောမယ်ဆိုအဲ့ဒါကိုပြောလို့ပေါ့ဗျာနော်ဩအဲ့ဒီလုံးထဲကသူကတရမဟုတ်ဘူးသူကဖြီးတတ်တယ်ဆိုတဲ့အခါကျသူလည်းပဲအတ္တမဆောက်ဘူးဗျာနော်တဝက်ပဲဆွဲရတာနော်အဲ့လိုတဝက်ပဲထွက်တဲ့အခါကျတော့အတော်များများအင်္ဂလိပ်စကားပြောတဲ့သူတွေဆိုလို့ရှိရင်နောက်ကအဲ့ဒီတာနေကိုသူးနေအောင်ပဲဗျာနော်အဲ့လိုဖြစ်တယ်ပေါ့နော်အဲကြားသားတွေကတော့သိကြီးရလို့ဖြစ်ပါဘူးဗျာပြောထွက်တဲ့အင်္ဂလိပ်စကားတွေဆိုတော့အစ္စတာတော့ကိုများတယ်ဗျာနော်အဲလိုရှိတယ်ဗျာအဲတော့ဆိုလိုတာကတော့အန်အတ္တပဲနော်အန်အတ္တဆိုတော့အန်ရဲ့နာငယ်ကလေးကဩနောက်ကအတ္တဆိုရင်အနဲ့ပေါင်းလိုက်တဲ့ခါကျအနတ္တလို့ဖြစ်သွားတာပေါ့နော်ဩအနတ္တဆိုတာတကယ်တော့အန်အတ္တဆိုတဲ့ခါကျတော့ဩ
อาจารย์นิดายาอันหกผู้ก่อนเนาะไอ้ดูอันอาจารย์ตัวเล็กกันนิดายามชิวไอ้เราอันนั้นได้เลยตัวเล็กกันนิดายามชิวหรือเปล่าอะไรกันเปล่าเนาะแต่เกิดว่ารูปมาเรียบร้อยแล้วกันเองเดี๋ยวทุกอย่างเลยเดี๋ยวทุกอย่างเลยพอทุกอย่างเลยคุณสิน่าจะอาทุกอย่างเนาะน่าจะมีเอาอาทุกอย่างน่าจะมีเอาอาทุกอย่างเลยตัวเอาเนี่ยได้มีเอาอาทุกอย่างไม่ได้อยู่อย่างเนาะวันนี้กูกูยี่เนี่ยได้เพียงลูกพี่จ้าครับอย่างเนาะวันนี้อะไรอย่างนี่แต่ยังไม่ใช่ว่าอุดเรื่องอะไรไม่ใช่อย่างเนาะกูกูยี่นี่แต่ยังไม่ก็เอากูกูนี่แต่ยังกูทุกข์ดีกันละทุกข์เพียงมีมีนี่จ้าเลยส่วนที่เป็นแบบนี้อาทุกอย่างเลยแล้วก็กูยี่เดียร์บ้าเลยกันดิกูยี่เดียร์เดียร์กูอาทุกอย่างอยู่เลยรู้ว่าเราสาริชาวนาไว้สิเนี่ยไอเดียริชาวเบี้ยวเลยตัวสาริชาวนาไว้สิก็แล้วเนาะอาทุเรศลุชินรู้เลยนิตายาเมรุดูที่เราบอกมาละรู้เรานิตายาเมรุตัววิลุสลุชินเองรู้ไปเนี่ยตัวหาชีวะเราละเนาะรู้ไปเนี่ยหาไม่ชีวุตัวเจ้ายี่ขวาเลยรู้ไปนามอุดรูเจ้าวายี่ขวาเลยรู้ไปนามอุดรูที่เราบอกเนาะแต่แกเราพูดยี่เดียเจ้ายี่เดียไม่ไปเนี่ยหุ่นละเจ้าวายี่เดียไม่ไปเนี่ยหุ่นละเออพี่น่าลือนี่พี่อ๋อแต่พี่เราเนี่ยดูจะไว้เนี่ยดูแต่ดูขนาดไหนมากล่ะเพราะรู้สิเนาะดูไปนายอยู่ตัวไปลูกชิ้นเอาอย่างเนาะแต่เราพาพี่ลงเลยสิเนาะนั่นทำมาใช่หรือเปล่าเนาะแต่ก็รู้สิเนาะนั่นจะใช่ยังไงอ๋อเพราะว่าเนาะมันเลยจะไว้ยี่เดียวยาวลูกชิ้นอยู่ว่าอย่างเนาะว่าเขาไม่ใช่อย่างเนาะเพราะสิเนาะดูกูดูว่ามาไปมือลุกตัวดูไปหน้าบ้านไม่ใช่มือลุกตัวตัวที่มีอาการหนาวอย่างเนาะแต่เจ้าเอ็นยูตัวนี้ลายอยู่ในยูแต่สาวโดนหลานเนาะไอ้ลูกพี่มาบอกเนาะแต่คู่เราคนนี้เนี่ยไอ้ลูกพี่คุยกันเนาะเจ้าเอ็นยูเลยดูไปหน้าไปโอ้โหเนาะแต่เดี๋ยวเดี๋ยวเราสวยจ้าแล้วเนาะเดี๋ยวพี่จ้าแล้วเนาะไอ้ลูกพี่เทียบไอ้เราโอ้ลูกดูบุรุษบ้านเราเลยลูกตะเกกูพุทธพยาเยตะยาโลอาภิเปี่ยวนี่ไล่ตาบ่ชุชุจะนี่ไล่ตาบ่เนาะกูกูกูอนัตตะเผี่ยวอาถุเตะหลูเวตะยาถุเตะหลูโลปัดนี่จาเลยเนาะชาบายีบ่ไอ้หมูยาเยตองนาสีกะหลูปัดบาระไอ้ชาบายีฮ้อเรตะยาเรมาดุเฮ้ยแม่ดีหลูจาเรตะเกโรเรตะเกหลูยีบ่กูกว่าเรจมูกไอ้แท้จมูกนี่แท้ทาดุโลดีแท้ๆมาเลยเวกลัดดิยกกลัดดิพี่นี่ยกหมดโหลท้องนี่ล่ะกว่าเนี่ยไอ้อยู่ฮ้อได้เตียาโหยกแค่อ่ะกูเลยเนาะมึงนี่อ้าวอ้อเสียไปหิโหลไม่หุบตาหุบตาชี้ไล่ตาโหลกว่าเนาะตัวไอ้เนี่ยนี่ပြောตัวพี่เนี่ยตู้เนี่ยเตียะท่อกะบีเอมองเตียนเนี่ยหรอล่ะบีเอมองเตียนเนี่ยเอณอัตตะกว่าเนี่ยไม่หุบกูกว่าเนี่ยอันนี้ตายาชี้แกเราไม่หุบกูบ่เนาะเออหน้าบุรีตากว่าเลยบุรีตาอยากจะเล่นชีวะหน้าไอทีก็ไม่ว่าเล่นชีวะเนาะเออลุสโรหน้าไอทีหรือหน้าบุรีตาหรือหน้าบุกเกล้าหรือเปล่าถ้าพี่ไม่เห็นเลยหน้าบุกเกล้าหรือเปล่าพี่อาบุกเกล้าก็บุกเกล้าจะเราเลยไหมนั่นจะลุงเอาเผาอย่างเนาะบุกเกล้านั่นจะลุงอย่างเนาะเออหน้าบุกเกล้าหรือพี่อาบุกเกล้าเลยหน้าบุรีตาหรือฮอร์ฮาร์กว่าเลยเออหน้าไอทีหรือฮอร์ฮาร์เลยฮู้เนาะน้าพูดกับเราลูกสาวเราฮาร์เลยเนาะแกไอ้ลูกจีบยาเราเชื่อมันจีน้ามันจีบยาเนาะทำพี่เอาตัวชาเลยชีสาลูกเลี้ยงจุดเลยเว้ยแล้วเช่นท่าแกอยากว่าเลยเนาะจุดเลยเว้ยแต่แกเราเช่นท่าแกว่าจุดเลยเราเลยมีอาชีพตาจ้ามาว่าเนาะแต่พี่ไม่ฮอร์ดีแต่ยาดีไปมากันโอ้ตุลุกี้แต่แกกูเชื่อไรด่าลูกตุลุกี้ว่ามากันเนาะเออเดี๋ยวเรากูเชื่ออะไรจ้าลูกพี่ว่ามาตุลุลาเราเป็นเนี่ยกูนี่แม่ลูกพี่เขาเออลูกพี่ลูกเราโตว่ามาโตโตเดี๋ยวมาเนาะเออถ้าโตว่าพี่พี่กูพัฒเสียพี่เราอันนี้เท่าจ้าเราเป็นโบราณโอ้ยไอ้ใครมองมาตัวนี้เนี่ยทว่าพี่ตัวนี้เนี่ยเก่าเลยดิชี้เลยบอกอย่างเนาะมาตุลุสุภาติมาเลยเนาะมาเลยตุลุพี่เราตัวมันโตไรเนาะเนี่ยแค่ในสุดเราโตไรมาเนาะโตยังไรนะเนาะไอ้ก็อ๋อถ้าตุ๊กูตุ๊กพัฒน์เสร็จอะไรแบบนี้ตุ๊กูถ้าเป็นมาลาเป็นเอาลูกมาลาลูกสุดท้ายกูแต่มาขายเอาแต่ตุ๊กยุ่งกันให้ได้แบบนี้ถ้าพัฒน์เสร็จอะไรแบบนี้ก็
ဝေဒတော်အားဖြင့်ဖြင့်တက်ရှိကြရတော့သူတို့ကိုယ်သူတို့ဖတ်ဆင်ရတာပဲဗျာနော်။ဟောဒီသစ္စာနေတော်သူတို့ကိုယ်သူတို့ဖတ်ဆင်ပါလေဗျာနော်။သူကနေဓာတ်နဲ့ခုတ်ပြလိုက်တယ်ဆိုတော့ဗျာ။ဝေဒနေအတက်တီထွက်ပြီးပေါက်လာတာပဲပေါ့လား။ကဲဘင်းတို့ခုတ်ခြင်းကိုအဲ့တော့နောက်ထပ်ပေါက်မယ်ဆိုပြီးပေါက်တာပဲပေါ့လား။အဲ့တော့လူဝဆိုင်ထားတဲ့ပင်လေးတွေရှိတယ်ပေါ့။အဲ့ဒီပင်လေးလေးကဒီကားနဲ့တပင်နဲ့ဖြစ်နေတယ်တစ်ထွာလောက်အဲတစ်ထွာလောက်ဖြစ်လာပြီဆိုရင်အဲဒီနေ့ဖြစ်နေလို့မကြိုက်ဘူးကသူ့ညင်ကိုတော့ချိုးလိုက်ဥပါပဲဆိုချိုးလိုက်။ဟောအဲ့ခါကျမှအကိုင်းနေထွက်လာပါဗျာနော်။ပူပြီးတော့ဝေးစားတော့လာသေးတာနော်။သူ့တတ်တဲ့ခါကျတော့အဲတတ်တာကိုညို့ချိုးလိုက်တယ်ဆိုတတ်တာပဲပေါ့နော်။အဲနောက်ထပ်ညို့ချိုးလို့ရှိရင်သုံးလေးညို့လောက်တော့ခါနေပြီးနားနေပြီးထွက်လာတာဗျာနော်။အဲအဲ့လိုဖြစ်တာဗျာ။တက်ရှိရတော့တက်ရှိဆိုတာကတော့သူ့တဲ့ပတိယာရေးကိုလုံးဝနာပဲဗျာနော်ဒီတဲ့မတရားရေးကိုလုံးဝနာပဲဘယ်ပင်ဖြစ်ဖြစ်အဲသူ့ကိုသူမတရားကတော့လုံးဝနာပဲဘယ်လိုမှမတတ်နိုင်တဲ့ခါကြရင်တော့သူလည်းဒီပေါ့ဗျာနော်အဲအဲ့လိုဖြစ်တာဗျာအဲ့တော့အဲ့လိုသစ်ပင်နေတောင်မှတက်ရှိသစ်ပင်နေတောင်မှကိုသူ့ကိုသူကိုအဖတ်ဆယ်သေးတာဆိုရင်ဒီတက်ရှိဖြစ်တဲ့သတ္တဝါတွေဖြစ်တဲ့ဟာတွေကြတော့အဖတ်ဆယ်ပါဘောနော်ဘယ်ကောင်းမလောင်ကလေးတွေဖြစ်ဖြစ်အဖတ်ဆယ်ပါလေဒီကောင်မပလောင်ကလေးတွေမှသာလားလို့ပြီးတဲ့ခါကျတော့လေအဲတခြားတီးတဲ့ကြီးတဲ့တို့တို့လူလိုဟာမျိုးဖြစ်လာပြီးရောက်လိုဟာမျိုးဖြစ်လာပြီးသွေးလိုလိုနွားလိုလိုဖြစ်လာပြီးဆိုရင်တော့ဘိုးဖတ်တယ်မှာပေါ့နော်ဘိုးပြီးဖတ်တယ်ဩတကယ်တော့ဖတ်တယ်ဆိုတာအနစ်ထုတ်တာပါပဲဒါအနစ်သာရရှိအောင်လုပ်ရမှာပေါ့နော်အဲလူတွေလည်းလုပ်နေကြတာပါပဲအနစ်သာရရှိအောင်လုပ်ရင်းနဲ့ပဲအနစ်သာရမဲ့တဲ့အဖြစ်ကိုရောက်နေကြတာဗျာကုဏလိုအာယူဝကိုအထုတ်ပြီးဝိဝကိုအထုတ်ပြီးဆိုတာအနိတာယရှိမှလည်းထိတ်တန့်အကြဆုံးဟာကိုလုပ်တယ်လို့ပြောရမလို့ပဲပေါ့နော်အဲဒါပေမဲ့ဟောဘာဖြစ်လဲဆိုအနိတာယအမဲဆုံးကြည့်ရောက်သွားတာအားဗျာနော်အဲ့ဒါကြောင့်ယူတို့ဘာပြည့်ကြီးလည်းပဲမွေးတာဗျာဒီဟာယူတို့ဘာပြည့်ကမွေးရမယ်တိုင်းပြည့်ဟုတ်လူလေးလည်းနေနေလေးတိုင်းပြည့်ရာချင်းဟုတ်တော့အဲဒီတဲထဲမှာဘိုးခေါင်းနေတဲ့တိုင်းပြည့်လည်းမဟုတ်ဘူးဗျာနော်အဒီတဲ့မြေကြီးကသိုးနေတဲ့ခါတဲ့ဆပ်ပြာမြေတို့ဘာလို့ရမ်းမြေတို့ဆိုတဲ့မြေမျိုးလည်းမဟုတ်ဘူးပြတော့အဲနောက်တစ်ခါနေရာလည်းပဲမပွင့်ဘူးနေရာလည်းပဲတစ်ခါတည်းကိုမြောက်မြောက်ဝေလို့နားလို့ပေါ့ဗျာနော်၆လလောက်နေမပွင့်ဘူးလေဗျာကဲအဲ့လိုလည်းမဟုတ်ဘူးပြတော့နေလည်းအချိန်တန်ထွက်တယ်အချိန်တန်ဝင်တယ်ဟောလေရာလည်းအချိန်တန်တိုက်တယ်ဟုတ်တယ်လားနော်ဘိုးကလည်းအချိန်တန်ရွာတယ်တစ်ခါတည်းမြေကြီးကလည်းပဲတကယ်ကိုဝဲတာမျိုးစေ့ချလိုက်ရင်အပေအပေါက်လာတာပဲပေါ့နော်ယူတို့ဒီမှာသစ်ပင်ကြီးကြီးတွေဆိုရင်စိုက်တာနဲပါတယ်သူကသူပေါက်နေတာတွေကများပါလေဗျာနော်အဲ့ဒီသစ်ပင်ကြီးကြီးတွေကိုမျောသာကျွေးတယ်ဆိုတော့ဝေဟာဝေဖြီးဘူးရနော်တကယ်ပင်နေဆိုသူကသူတီးကျင်ပြီးရမယ်ပတိကျေပတိဝဲနေတဲ့အချိန်ပတိကပတိကိုကျွေးထားလိုက်တာပဲဟုတ်လားနော်အဲ့လိုဖြစ်တယ်တကယ်သူတို့ကိုပြုစုရကောင်းမှာမတိပါဘူးဗျာသူကနော်အဲ့လိုဆိုတော့အော်ဒီကနေ့သူရှင်းသားနေတာဆိုတော့သူ့လူတိုင်းပြည်ဟာအလုံးလျောက်ကိုဖြစ်ထွန်းနေတဲ့တိုင်းပြည်ဗျဒီလိုအလုံးလျောက်ဖြစ်ထွန်းနေတဲ့တိုင်းပြည်ထဲမှာနေနေတဲ့လူသားတွေဟာတကယ်ကိုတိုးတက်တောက်ပြောင်နေရမယ့်လူတွေမဟုတ်လားဗျာအဲ့တော့ဘာလို့လဲမတောက်ပြောင်ဘူးဗျာမွဲတည်ပြီးတော့ဟုတ်ကဲ့နော်စုပ်ချပြီးတော့နေကြတယ်ဗျာနော်ဘာဖြစ်လို့ဒီလိုမွဲတည်စုပ်ချနေကြလဲဆိုတော့သဘောတရားကိုယ်တိုင်ကိုယ်ကအနတ္တဘူးဗျာနော်ဒီကလည်းကိုကိုကိုတော့မှအနိတာယမဲ့တဲ့ဟာကြီးဒါတို့ကဘာမှအနိတာယမရှိဘူးအနိတာယမဲ့တဲ့ဟာကြီးနဲ့ရှုနေတာဟုတ်လားတကယ်တလို့ကိုကိုကိုတော့မှအနိတာယမဲ့တဲ့ဟာကြီးကိုရှုနေမှတော့သူဘာဖြစ်အောင်လုပ်ပါလဲကြာတော့ဘာဖြစ်အောင်မလုပ်ဘူးလို့ဆိုလို့ရှိရင်တော့လည်းပဲဒီတိုင်းပြည်လူတွေဟာတောက်ပြောင်းပြီးတော့နေလို့ရပါမလားကြာတော့ပြန်ချပြီးတော့ပဲနေရမှာပဲကြာတော့အဲ့ဒီသဘောတရားတွေကိုကိုယ်ကိုယ်လေးသိရလေးတယ်ပါကပဲနဲ့ကိုကိုအစုလိုက်ပြုံးလိုက်ကြီးနေတခါတဲ့ပူချပေးနေတာတွေကရှိသေးဗျာကဲအစုလိုက်ပြုံးလိုက်ကြီးနေပူချပေးနေအဲ့ဒီပူချပေးနေတဲ့လူတွေလည်းပဲပြုတော့နေပြီးတော့ထောက်ပါရတယ်ဗျာတော့တကယ်ကိုကိုဘာမှလုံးလာတကယ်ဘာမှကိုပူဝဲစရာမရှိအောင်ကိုကိုဟောထောက်ပါကြတာကတော့ကဲထောက်ပါကြပြီလို့ဆိုရင်တော့ဒီလူမောကအုပ်ကသဘောတရားကိုပြောထူတဲ့သူကိုကိုကြီးထောက်ပတ်ပြီးနေပြီလို့ဆိုရင်တော့ဘုက္ခဟုက္ခကသိပြီးထွက်ပါဗျာတော့ဒီကားရဲ့သံသံကြီးထွက်မှာပေါ့လား
မောဂဩဃတွေသာသာကြီးထွက်ပြီးလို့ဆိုလို့ရှိရင်အဲ့ဒီမောဂဩဃတွေကိုပတ်မိုးပြီးပြေးနေတဲ့လူတွေဒီကိုအဲ့ဒီသဘောတရားတွေကမရောက်ဘူးလား။ရောက်ပြီလို့ဆိုရင်တော့အဲ့ဒီသူတွေပိုးပြီးမောဂဩဃတွေပဲဖြစ်စရာအကြောင်းရှိမှာပဲမဟုတ်လားဗျ။အဲ့ဒါနဲ့ယူတိုင်းပြန်ပွဲနေတာဗျ။ဟုတ်နော်။အိုးသူများနိုင်ငံတွေရှိတယ်ပေါ့နော်။အာသက်ကတည်းကနိုင်ငံတွေဟုတ်တော့လားနော်။မိုးမြွာတဲ့နိုင်ငံတွေဟုတ်နော်။အမျိုးမျိုးရှိတဲ့နေမထွက်တဲ့နိုင်ငံတွေဟုတ်တော့အဲသူတို့တွေအပြည့်ရှိရရောက်ပြီးတို့တဲ့ကြတယ်ဗျာသူတို့လိုနိုင်ငံတွေကတောက်ကြပြီးကြနေကြအဲ့ဒါလူကြောင့်ကြတယ်တောက်ကြကြနေတာဗျာနော်အဲအခြေအနေကြောင့်မဟုတ်ဘူးအဲအခြေအနေကြောင့်တောက်ကြကြနေတာဆိုရင်သူတို့ကြံမမရဟုတ်တော့သူတို့ဘာမှနိုင်ငံမထောင်တဲ့တော့လူတယောက်ပြောတယ်ဗျာဘယ်လိုပြောလို့ဆိုတော့ဘာမှနိုင်ငံကကျိုးသိကားတဲ့ဘယ်အကျွန်းတည်တဲ့ဖြစ်ဖြစ်ကဘာပေါ်မှာကျွန်းထွက်တဲ့နိုင်ငံတွေရှိတယ်ပေါ့ဗျာအင်ဒိုနီးရှားတို့လည်းကျွန်းထွက်တယ်ဘဝနာဒီဗာလဲထိုင်းနိုင်ငံတို့လည်းကျွန်းထွက်တယ်ပေါ့နော်အဲဒီလိုကျွန်းတွေအနောက်ဘက်နိုင်ငံတွေလည်းထွက်အောင်ပါဗျာဘင်္ဂလားတို့ဘာလို့ဆိုင်လဲနော်အဲ့ဒီကျွန်းနေတဲ့ဟောဒီကကျွန်းကောင်းတာတဲ့ဘာဖြစ်လို့ကောင်းတာတော့ဆိုရင်တော့သူ့ဒီမှာလာတဲ့လေသူ့ဒီမှာလာတဲ့နေပေါ့ဗျာသာသာရည်ညွတ်တာအောင်မှာမိပြီးတယ်ကလားဒီအထွက်တဲ့ကြောဟာအကောင်းဆုံးလို့ခါတယ်ကမာနေပြီးတော့အတိမတ်ပြီးသွားတာတဲ့ဟုတ်နော်ဗမာကျွန်းပေါ့ဗျာနော်အဲအဲ့လိုပြောတယ်ဗျာဟာကျွန်းဒီလူနေမှာပါဟာနေကျွန်းသေးတယ်ထင်ခဲ့တာပေါ့ဗျာနော်ဒီလူမဟုတ်ဘူးတဲ့ဗျာဟုတ်တော့လေဟုတ်တာပဲဗျာနော်မြေကြီးလေနေတွေကသူတို့ဒီတောက်သွားတဲ့အရာတွေကခြားထားတာဆိုတော့လေခြားထားမှာပေါ့နော်လေအားတဲ့အနောက်ကလည်းတောက်ထမ်းကြီးရှိအဲတဲ့ဒီလိုပဲပါပြရပါဗျာအဲ့တောင်တန်းကြီးကလည်းပဲပြင်လဲဟိုထိုက်ထားနော်ဟိုအရှိဘက်ကလည်းတောင်တန်းကြီးရှိတယ်တဲ့ဟုတ်နော်ဒီထဲမှာဒီခါလေးကျုပ်ကဒီကြားထဲကနေပြီးတော့ဒီတွေကဝင်တာပေါ့ဗျာနော်ဟိုမိုးတုံနေပါတယ်ဖြစ်မှာပေါ့နော်အဲအဲ့လိုဆိုတဲ့အခါကျတော့ဒီထဲကကျုံဟာတဲ့တကယ်ကိုဒါထိတန်းကြတဲ့ကျုံဟောနေဗျာဟောအဲ့လိုပြောတာကိုသိရတယ်ပေါ့နော်သူလိုဒါကတော့တကယ်သဘာဝတရားကအဲ့လောက်ကြီးကောင်းပါတယ်ဗျာအဲ့လိုဖြစ်ပါရဲ့နဲ့ကျုပ်တို့ကနေမွေးနေကြတာတော့သုတ်နေကြတာတော့ကျုပ်တို့လူကကိုယ့်ကိုမဟုတ်ပါဘူးကိုမဟုတ်ပါဘူးနဲ့လုပ်နေတော့နော်ကျုပ်တို့ကကိုယ့်ကိုယ်တောင်ကိုမဟုတ်ဘူးလို့မှတ်နေတဲ့သူတွေတော့ဘာပြန်တာတိုးတက်လို့ရပါတယ်ဦးညာနော်ဒါအနတ္တကိုပြောရင်းကနေပြီးတော့ဟိုဒါဟိုလည်းပြောတာပါဗျာနော်အနတ္တကလူရဲ့လက္ခဏာမဟုတ်ဘူးညာနော်အနတ္တကခုနကလူပါဖြစ်တဲ့ဒုက္ခပေါ့နော်လူပါဖြစ်တဲ့ဒုက္ခကလူပြောတဲ့အမှုပြုတဲ့အမှုနေတဲ့အမှုဟုတ်တော့ဒီအမှုတွေရဲ့ဒါလက္ခဏာတွေပေါ့ဗျာနော်ဒီအမှုတွေကဘာလက္ခဏာရှိတော့လို့ဆိုရင်တော့အဲကံတွေပေါ့နော်ဒီကံတွေကဘာလက္ခဏာရှိလို့ဆိုရင်တော့အနတ္တလက္ခဏာရှိတယ်ပေါ့နော်ဒီကံတွေရဲ့အကျိုးဝိပ္ပတ္တိဟောဒါပဲဘာဖြစ်ပါဒီကနေ့ကြောင့်ဖြစ်မှာတော့သူလည်းအနတ္တလက္ခဏာရှိတာပေါ့ဗျာနော်အဲအဲ့လိုအနတ္တလက္ခဏာကိုသူပြောတယ်ဗျာဒါလို့ဆိုရင်တော့ဒီဝိဘက်ကိုအဒီဟိုကံတည်းရဲ့အကျိုးဝိဘက်ကိုသူကဒုက္ခလို့ပြောတာဟုတ်ဗျာနော်အဲဒုက္ခလို့ပြောတဲ့ခါကျတော့ဟုတ်ပြီဒီဒုက္ခဘာလို့ဖြစ်တာလို့သူတို့ကနေပြီးတော့ပိုက်ခြားကြည့်ရတော့မှာဟုတ်ပိုက်ခြားကြည့်တယ်ဆိုတာနောက်ပြန်ကြည့်ရမှာပေါ့ဗျာသူ့ကိုဘာနေကျေတွေ့ပြလိုက်ဖြစ်တာတော့ဟုတ်တော့ပါနော်ဥပါရုပဲဒီထောက်ဝီထောက်ထားတယ်ဒီထောက်ကတော့မခိုင်ဘူးလို့ဆိုရင်သူ့ကိုဘာတွေအကျေနပ်ပြုတာအားတယ်လို့မခိုင်တာလဲကြည့်ပါနော်ဟာဒီထောက်ကခိုင်နေဆိုရင်သူ့ကိုဘာတွေအကျေနပ်ပြုတာများများလို့ခိုင်တာလဲဟောသူ့ခွဲခြားစိတ်ပြပြီးကြည့်ရတာပဲမဟုတ်လားဗျာအဲအဲ့လိုမျိုးလို့ခွဲခြားစိတ်ပြပြီးမကြည့်နိုင်ဘူးလို့ဆိုလို့ရှိရင်ကတော့အထောက်ကိုအထောက်လို့ပဲမြင်တာဆိုရင်ကတော့မသိပါဘူးပေါ့ဗျာနော်အဲ့လိုပဲတိုက်တလုံးထောက်ထားတယ်ဆိုရင်လည်းတိုက်တလုံးကအကျိုးရံဝင်ရောက်တော့ဟိုတည်းဖြစ်တယ်ဗျဒီချိုးအိမ်လေးတလုံးလည်းဆောက်ခြင်းတယ်အိမ်သာလေးတလုံးလည်းဆောက်ခြင်းတယ်ဟုတ်ပါတော့အိမ်သာလေးတလုံးလည်းဆောက်ခြင်းတယ်ဒီချိုးအိမ်လေးတလုံးလည်းဆောက်ခြင်းတယ်အဲ့ဒါကိုဘီလဗီလေးကလည်းတလုံးရှိတယ်ဘီလဗီလေးကလည်းတိတ်ပဲရှိတာပေါ့နော်အဲ့တော့အဲ့ဒါကြီးဆောက်တာလဲဥက္ကမောင်သူ့ဗျာဥက္ကမောင်သူ့ပိုက်ဆံတွေဆောက်တာဒီလိုလည်းပဲဆက်တယ်ဗျာကရှိတာလည်းမဟုတ်ဘူး
ရတာလည်းမရှိဘူးဟုတ်တော့အဲလိုဆိုတဲ့အခါကျတော့ तू ကဒီမြေဝဲတာကတော့သူ့ရဲ့မန္တလေးကရောက်လို့ရတဲ့မြေနဲ့ဝယ်လိုက်တာပေါ့နော်ကဲမန္တလေးကရောက်လို့ရတဲ့မြေနဲ့ငါတော့ရခုသွားတော့မှာပဲလို့ငါတော်တဲ့နေနဲ့ဖျားတယ်ဖျားတာကြီးရတော့မကဲဘူးလို့အဲတော့ငါ့ကိုပြီးပြီးဖျားကြတဲ့နဲ့ဖျားရှိရသူကရောက်၄50လောက်ဖြစ်ပြီလို့ငါ့ဆရာဘုန်းကြီးကငယ်ငယ်တော့မှာလိုက်တယ်လို့မင်းတို့ကြီးတို့ရောက်ထိုင်ကြရင်ငါတော့ခွေးတော်မြန်သွားပြီးမထိုင်လေကြနဲ့တော့ကြငါတော့ခွေးတော်မင်းတို့ကသွားပြီးကြောက်ထိုင်ပြီးမင်းတို့စီကိုလာတာတွေကမင်းတို့ရဲ့ဒီခွေးတွေမျိုးတွေအတိတ်တွေအဲအဲ့ဒီတွေလာမှာအဲမင်းတို့စီရောက်တော့ငါဖျားပြီးသွားအဲ့လူတွေပြီးဆိုမင်းတို့တော့သိမ်းတော့သိမ်းမတာဖြစ်မှာပေါ့အဲကြောင့်မလို့အဲ့ဒီနေရာမျိုးကိုမင်းတို့ကြောက်ထိုင်တာမျိုးရှောင်ကြလို့ဒီလိုပြောတယ်ခါမမရဘူးဗျာအဲမမရကိုငါဖျားဖျားပြီးကိုယ်ကလည်းကမလေးလည်းငယ်ပြားပြားပြီလို့ပြောကြ။အာ။ဒါကြာဘုန်းကြီးပြောလိုက်တာတော့ဟုတ်တာပဲလို့။တကယ်တော့ငယ်ပြားစီကခုတော့ပေါ်နေလို့မလို့တော့စိတ်တော့မသေးဘူးပြ။တယောက်ပဲသေးပါလေ။ဦးအောင်ရေနုရွာကဦးအောင်ခဆိုတဲ့ဟောလာရီကသူခမဆရာဗျာသူကလည်းဦးသူရှင်ရဲ့တပည့်ပေါ့ဗျာနော်။အဲသူတယောက်ပဲသေးတယ်ဗျ။သူရဲ့ဦးအောင်ခရဲ့အဲ့ဒါဒီပလဲမျိုးနဲ့တော်မနာရခြင်းသွဲရွာကနာမတော်ခပိမိဖြစ်ပြီးအဖိုးကြီးတရားပေါ့နော်သူတို့နှစ်ယောက်ပြုတ်စီကို၃-၄ရက်လာနေလိုက်တာတခါတည်းဖျားကြတာဗျာအဲ့ဒီရထေကအဖိုးကြီးဆိုလို့ရှိရင်လည်းပဲတခါတည်းဆေးဟုတ်တက်ပြီးတော့ခေယောကရန်နေပြောပြောဘူပြောဒီကောဒီပြောနေပြီဘိုးလူကတော့သေးကိုသွားပြီဗျာဟုတ်တယ်သူကတော့ဟောလာရီကသူကမှသေးချာသူဟောလာရီကသူကမှသေးပဲတောက်နေမှာဟိုရတော့တောက်နေတော့ဘာမှပါပါခရင်းနဲ့လဲဒီခစ်စစ်သေးနေတယ်လည်းမကူဘူးပေါ့ဗျာတော့ဒီကတော့ဆေးဥပေါ်တက်တယ်ဆေးတော့ငယ်ဖျားစီရတော့တိုက်မှာပေါ့တော့ငယ်ဖျားစီတိုက်တော့လည်းပဲပျောက်သွားတာလို့ပြောကြသူရေဆရာဘူးကြီးရပေါ့တော့အဲသူနဲ့ပေါ်ဖြစ်တဲ့ဥောက်ခါတော့သေးကိုသွားချာတာဗျာတော့အဲသေးတာတော့သူတယောက်သေးပဲဖြစ်ပြီပဲဖျားကြတာကတော့90လောက်ရှိတယ်ဗျာနော်သူ့ဒီလာတဲ့လူကြီးမဖျားတဲ့လူလို့ကိုမရှိပါဘူးဗျာဖျားတာပဲကျုပ်လည်းဖျားတာပဲဟုတ်နော်လူတိုင်းဖျားတယ်ဗျာအဲ့တော့ဟာဒီနေရာကြီးနေလို့ဘယ်ကိုက်မှာလို့ကွာလို့ငါဒီနေရာကတော့မြန်မြန်ထွက်ပါပဲလို့အဲ့တော့မြန်မြန်ထွက်အောင်ခါလဲပတ်ချက်လည်းတရားမှမရှိဘူးဗျာနော်ပတ်ချက်လည်းတရားမှမရှိတာဆိုတော့ကဲကို့မြေလူထားခဲ့တဲ့လူရှိတယ်ကျောင်းကျောင်းကကြားလာလို့ရှိရင်တဲ့ကြီးပွားလာရင်တဲ့ဒီဟာချင်းချင်းလေးနဲ့ဆိုတော့မကြိုက်ဘူးတဲ့အဲဘေးသားကလည်းဒီကခွဲလောက်ကိုတောက်ပွားတကမာတွေအနေနဲ့ဝဲလှူသွားတာဗျ၃000လောက်ပေးရတယ်ရှင်တဲ့အဲ့ဒီတုန်းကပေါ့နော်အဲ့တော့ဝဲလှူသွားဝဲလှူသွားကျုပ်တို့အဲ့ဒီလေကိုခြံလည်းမခံနိုင်ဘူးဘာလို့လဲကျုပ်တို့ခြံကဖို့တောက်ပွားတာမရှိဘူးလေအဲ့သုံးခံစားတာပဲလို့ဆိုတော့လေကျတော့ဘာမှပူကြတော့မရှိဘူးပေါ့ဗျာတော့အဲအဲ့လို့ဆိုတော့ခြံတော်မခတ်နိုင်ဘူးလို့ဆိုတဲ့အခါကျတော့ကြောက်ဝဲလုံးလို့မရဘူးဗျာကြောက်တဲ့ပေါင်းပြီးခြံကပ်ငယ်ကလည်းမဖြစ်နိုင်ဘူးပေါ့တော့အကျယ်ကြီးကိုဗျာရှည်ကြီးကိုတော့အဲအဲ့လို့ဆိုတော့ငယ်လေထိုက်တဲ့လူကိုတိုက်ခဲတာပေါ့တော့တိုက်ခဲတော့လေအဲ့ဒီခစ်ကလည်းပဲဟိုလေတဲ့ကစပါးကြီးတိုက်တာတိုက်တဲ့သူကဘောလို့တိုက်တဲ့သူကနည်းနည်းပဲရပြီးကြလားသူရဘူးပေးရတာမဟုတ်လားအဲပေးရတော့လည်းပဲသူကလည်းပဲကျုပ်တို့လည်းပဲတတိပါမပေးနိုင်ဘူးတပါးပေါ့နော်အဲကျုပ်တို့စားလည်းမစားရဘူးအဲလိုနဲ့နေလာတာလည်းပဲ9နှစ်လောက်ရှိသွားပြီ9နှစ်လောက်9နှစ်ကျော်ကျော်လောက်ရှိသွားတာခင်ဗျာတော့ကဲအဲ့ဒါကြီးကွာလို့သူဘာလည်းမလုပ်နိုင်ဘူးချန်လည်းမခတ်နိုင်ဘူးလို့ကျောင်းဝဲလည်းမလုပ်နိုင်ဘူးလို့သူကလည်းတိရကြီးအောင်လည်းမလုပ်နိုင်ပါဘူးလေအဲလိုဆိုတော့အဲ့ဒါကြီးရောင်းလိုက်တာကောင်းတယ်ပေါ့ကဲရောင်းဟာသူရောက်ခဲ့တယ်။ရောင်းနာတော့ဟိုအမကြီးကနေပြီးတော့မူကြီးလေးသူကနေပြီးတော့ဘုရင်ကျောင်းဆောက်ခြင်းဆောက်အဲဒီလိုစီရပတ်စာ3000အဲ3000တော့အဲဒီဦးပဲအဲ့လိုပြောရတာ။အေးပေါ့ဗျာလို့ဒီကလည်းမငင်းလည်းမငင်းနိုင်ဘူးဒါလေးလက်ခံလိုက်ခဲ့တယ်ပေါ့နော်။လက်ခံခဲ့တယ်ဆိုမူရဲ့လက်မခံခဲ့ပါဘူးအေးပေါ့တော့လို့ရွာမယ်လို့ပြောပြီးတော့အဲနောက်ကြတော့အဲ့ဘာဘိုးကိုရွာထဲမှာချမ်းတချမ်းဝယ်လိုက်တာဝယ်လိုက်တာပဲတဲ့3000လောက်မိမိကြတယ်ပေါ့ဗျာအဲ့ဒါလေးအဲ့ဒီနေရာလေးကျွတ်တော့မနေနိုင်ဘူးဗျာအဲ့ရွာထဲလေးပေါ့တော့အဲ့လိုမနေနိုင်တဲ့အခါကျအဲ့ဒါကြီးလည်းသုံးရုံသွားဟော
ပြန်လည်းမထနိုင်တော့ဘူး तू ကယူလို့ပြောပေမဲ့ကျုပ်ကနောက်တဲ့ခါကျတော့မရေးလို့ကဲအမပေးမယ်လို့ပြောတယ်မထ3000လောက်ကိုကျုပ်ကခဏပေးထားဗျာလို့အဲ့လိုပဲလမ်းတောင်းလိုက်တာပေါ့ဗျာခဏပေးထားဗျာလို့ဆိုလိုက်တာသူလည်းပို့လိုက်တာပါပဲဇာတော့အဲ့တော့လေအဲ့ဒီငွေအဲ့ဒီနေရာတော့ငွေချေနိုင်သွားတာပေါ့ဗျာနော်အဲနောက်တစ်ခါအဲ့ချာကိုကျုပ်ကပြစ်သွားတဲ့ခါကျတော့အဲ့ချာမှာနေနေရင်တော့လေလူတွေတော့လူကြမှာပေါ့ဗျာနော်အဲလူကြတော့ကျုပ်ကလည်းအဲ့ချာမနေတော့တော့လူတွေလည်းမရှိတော့ဘူးလေအဲ့တော့ဒီငွေကလည်းငါခဏอยู่ရတယ်လို့ပြောပြတယ်ဆက်လည်းမဆက်နိုင်ဘယ်နဲ့လုပ်တော့ဘူးပေါ့ပူတာပေါ့ဗျာကိုယ်ဆက်မယ်လို့ထိတ်ကူးပြီးတော့ယူတာ哦သူ့ငွေကိုကိုယ်ကနေအလကားယူတာမဟုတ်ဘူးပေါ့နော်ဆက်မယ်လို့ထိတ်ကူးပဲမဆက်နိုင်တဲ့ခါကျစိတ်ပူတာပေါ့သူတို့ကတော့မတောင်းပါဘူးဟုတ်ကဲ့နော်ဒါနဲ့အဲ့ဒီမြေကိုရောက်ပါလို့အကျိုးဆက်ကြလဲ3000လောက်ရှိဟာဆိုပြီးတော့ရောက်ခဲ့တယ်အဲဝယ်တဲ့သူကမဝယ်ဘူးကြာတေးတော့တေးပြီးဆိုင်ပြီးသွားပြီပေါ့ဗျာအဲမြေကဲဘုံဟိုလည်းမဝယ်လည်းထားလိုက်ဟာဆိုတော့အဲကျော်ထားလိုက်ပြန်အခါနောက်တစ်ခါလာပြီးတော့ဝယ်ကြအောင်ဗျာဝယ်တဲ့လူက9000ပေးတယ်ကတော့9000ဆိုရောင်းဟာပေါ့ရောင်းဟာဆိုတကယ်ဝယ်မယ်လို့တယ်ခင်ဗျာလက်ဝယ်ပြာဦးရအဲဝယ်တဲ့ကကြကဲဝယ်လဲဒီပေါ့ဟာဆိုပြီးထားလိုက်ပြန်ဟောပေါ့ဗျာနော်အဲတတိယတစ်ချိန်ကြတဲ့ခါကျအဲဝယ်တဲ့လူလာပြီးရဲ့အဲလာတဲ့လူလာလို့ရှိရင်ဝယ်တဲ့လူရောင်းဟာဆိုနောက်တဲ့တယ်တော့ဟာဆို9000ပေးပါတယ်အေး9000ထိတော့ဟာကြတာပဲလို့ဆိုတော့တကယ်ကိုကိုသူပေးချရတယ်ဗျာ9000ပေါ့နော်9000ပေးတော့အဲ3000လောက်ကိုအမကြီးကိုပြန်ပို့လိုက်တာပေါ့ဗျာ9000လောက်ကလည်းအဲဟိုတလောက်က4000လောက်ကလည်းကျန်တာပေါ့ဗျာနော်အဲအဲ့လိုကျန်တဲ့အခါကျတော့မကဲငါတော့ဒီတော်တဲ့တော့နေလို့မခက်ကြော်ဘူးပါလို့ငါဖျားတွေတိတ်ဖျားတယ်လို့ဒါငါဖျားတော့ဖြစ်နေတယ်လို့အဲ့တော့ငါဖျားလွတ်တဲ့တော်တော်ကိုရှာကြဟာလို့ငါမှကြောက်လို့တော့ခောက်ကြအောင်လို့ဆိုတော့ရှာခိုင်းတယ်ကိုနှမ်းမြေတော့လည်းတယောက်ကမကြိုက်ဘူးလေဒီနေ့မြေကြလဲနောက်တယောက်ကမကြိုက်ဘူးတခြားမြေကြလဲကျုပ်တော့မကြိုက်ဘူးတဲ့ဟောအကျင့်ချင်းကမတူတဲ့ခါကျတော့ပြွေနေဘယ်မှဆောက်လို့မရဘူးပေါ့ဗျာမအားတော့ရန်ကုန်တောင်ရဲ့ဘယောက်ဖက်နာဒီလိုတောင်အရှိဝနာဒီလိုတောင်ဝနာဒီလိုပေါ့ဗျာအဲ့လိုမျိုးလိုနဲ့နေနေတော့ပါရန်ကုန်ဥက္ကမသူကနေပြီးတော့အဲသူရန်ကုန်ရောက်ပြီဟိုရန်ကုန်လာနေပါသေးတော့လာတော့လို့ပြောဒီလိုပြောတော့အေးဒီလိုဆိုရင်တော့ဒီဒီကလောက်ကိုလို့အဲဘိုက်ချာကလေး35000နဲ့ဝယ်လို့ရမယ်ဆိုရင်အဲဘယ်ဝယ်ကွာလဲဆိုတာအမလီပဲရပါတော့တဲ့မြေဒီကဘူးအဲမြေလေးကျန်လဲဒီပတ်လဲကို6သိန်းလောက်6အဲဘာလဲ6ကျပ်လောက်ရှိရလားဘယ်လောက်တော့မသိပါဘူးတော့အဲလိုပြောရင်ဗျာဟောအဲလိုဆိုတော့လည်းမရဘူးလို့ဆိုတော့လေငါလည်းဒီလိုကျတော့ငါလာကြည့်ပါဦးကွာဆိုရပ်လို့သွားကြည့်အဲဒီမြေကကလေးတွေ့တာပေါ့ဗျာတွေ့တော့အတော်ပဲရှိတဲ့ငွေလေးနဲ့အကဲရသွားတယ်ပေါ့ဗျာဒီကတဝက်ရှိပါတယ်အဲ့ဒီမြေခွက်ကလေးကနော်ရသွားတော့အဲကြောက်ထောက်ဆရာကြတော့ဦးဒီမောင်ဆိုတာလူထောက်မယ်သူတော့ထောက်တာပေါ့ညင်းလူထောက်တဲ့အခါကျတော့သူလည်းပြန်မှန်းသွားပြီပေါ့တစ်သိန်းလောက်ကုန်သွားတဲ့ရှိနေကြသူဟာလေကျုပ်ရေတဲ့တော့ဟုတ်ပါဒီကြောက်တာဘုရားကြီးစွာနေတယ်ပေါ့နော်အဲ့တော့အိမ်သာထောက်ပါဆိုအိမ်သာထောက်ခွေရလဲနည်းနည်းခက်ရေကျိုးဆောက်ဆိုရေရေကျိုးကြထောက်ခွေရလဲခက်အဲ့ပါဘာလို့လို့ဆိုတဲ့အခါကျတော့အဲဒီခါလေးဘယ်ဆရာကသူကဝိလပ်ကြီးများများလို့လေပေါ့နော်ဝိလပ်ကြီးများများလို့ရဆိုတော့အားဖြင့်ထုံးနေချောင်းသွားလို့ဝိလပ်ကြီးနဲ့မချောင်းနဲ့ဒီကောပြောတာပါဗျာအားထုံးနေတော့မချောင်းတတ်ဘူးတဲ့ဟုတ်တယ်ရံမွားလူတွေကထုံးနေဒီရောမပြောတတ်ဘူးဗျာနော်တကယ်တော့သူတို့မပြောတတ်တာလေနောက်ပိုင်းကျသိပါတယ်အောက်ပြည်ကလူတွေကမိုးများတာဘူးဗျာမိုးများတော့ထုံးသရုပ်ကအိဒါကြာတယ်ဗျအိဒါကြာတော့မိခင်တွေ့တဲ့ပြူကြပဲလောက်ပါဘူးပေါ့နော်အဲ့လိုဆိုတော့ဩသူတို့ကဤရမြေနဲ့ဆိုရင်ကတော့တရက်နှစ်ရက်လောက်သူအိတ်သွားပြီဗျာနော်ခိုင်သွားပြီဘာကြောင့်လဲသူတို့ဤရမြေတည်ရွတ်တယ်ပဲလောက်တာဟာပြီးတော့အောက်ပြရတော့ွားလို့ကဲလိုက်တာဟာနဲ့သူကဒီလိုပြောတာပေါ့ဗျာဆောက်ပါလို့ထုံးနေပဲတည်ရွတ်ဖြော်သူတို့ကလည်းဒီခါလဲအဲထုံးငွေပြီးတော့တည်ရွတ်ဖြော်ခဲတာပေါ့နော်အဲ့တော့သူလည်းပဲအဲ့ဖြစ်တယ်လို့ဆောက်သွားတာဆိုတဲ့ခါကျတော့သူကလည်းနင်းနေတယ်တဲရီနဲ့များများဆိုတဲ့ခါကျတော့မခိုင်းတော့ပြူတာပေါ့နော်အဲထောင်ထဲကျုပ်ကဝင်သွားပြီထောင်ကပြန်လာတော့အကောင်းဆုံးပြိုးနေပြီပေါ့နော်အိန္ဒာကြီးကလည်းနိုင်ငံကြီးကပြန်လဲနေပြီဟုတ်တော့အဲ့လိုဖြစ်သွားတယ်ပေါ့ဗျာနော်ဆိုလိုတာကတော့
သူ့ရဲ့အသေးပဲကိုသေချာချာသိမှဒါသူ့ဘိုက်ချာကြည့်ပါလေသိရမို့လားဘိုက်ချာမကြည့်မသိဘူးဗျဟုတ်နော်အဲခုနကပြောသလိုပဲကိုဒုက္ခဖြစ်နေဆိုရင်ဒုက္ခဝိဘက်ကိုဖြစ်နေပြီလို့ဒီဝိဘက်ကနာတော့ဘလူလားတဲ့အဖြစ်တွေဖြစ်နေတာပဲဘာဖြစ်လို့ဘလူလားတဲ့အဖြစ်ဖြစ်ရတဲ့လုံးလို့သာ ਉਹ သူ့သိဖြာကြည့်ရပါဗျာနော်ဒီအဖြစ်ကဒီကံလုံးလို့ဖြစ်တာဒီကံကဘာဖြစ်လို့လုံးတာလို့ဒီကအကောင်းစားဖြစ်ခြင်းလို့လုံးတာဟောတဏှာပိစ္ဆာဥပါဒနာဟောဗျာနော်ဝေဒနာပိစ္ဆာတဏှာတဏှာပိစ္ဆာဥပါဒနာသူ့ဝေဒနာခံစားမှုတဲ့ဟာကောင်းတယ်ဟိုအဲ့ဒီကောင်းတဲ့ဟာမျိုးကိုသူကဖြစ်ခြင်းတာတဏှာလေအဲ့ဒီတဏှာကိုသူကအတင်းဆွဲလာတဲ့ခါကျဥပါဒနာပေါ့ဗျာအဲဥပါဒနာပိစ္ဆာဘောဆိုပြီးတော့ကံလုံးလိုက်ဟောအဲဒီကဘောပိစ္ဆာဓာတိစရာဗရဏသောကပရိစ္ဆာဒုက္ခဒေါမနစဥပါယနာလို့ခေတ္တပေါ့ဗျာနော်အဲ့ဒါတွေကိုမြတ်စွာဘုရားတိရိပုပ္ပဋိဌာသောဘကိုသူကိုယ်တိုင်အဲ့လိုမြင်တာဗျသူကိုယ်တိုင်အဲ့လိုပဲကြားပြီးမြင်တော့ဟောသူဒီပြီးတော့သိပြီဟာဆိုတော့ဒါသူဘုရားဖြစ်တာဗျဘုရားအဲ့လိုဒါသူကြီးညာပြီးတော့ပေါ့ဗျာဘုရားဟောတော့တာဗျာအဲ့သူဟောတော့လည်းပဲသူသိတဲ့အတိုင်းဟောတာပေါ့ဗျာသူသိတဲ့အတိုင်းဟောတော့ဟောဒုက္ခသစ္စာကိုဒုက္ခဆိုတာဘယ်ချသိရပဲအတိတရားအတိကတရားပေါ့အဲ့ဒီခါအဲ့ဒီဒုက္ခရဲ့အကြောင်းဆိုရဲသမှုရဆိုရင်ကတော့ဆွဲဆိုပြရမယ်အဘယ်ကတရားပေါ့အနိရောဓလို့ဆိုရအောင်တော့အဲ့ဒုက္ခကြီးနေဆိုတဲ့အကြောင်းတော့သူကသိရမယ်ဟာမဟုတ်ဘူးအခိုက်ခံတရားပေါ့အဲ့ဒါကအဲဒုက္ခနိရောဓရဲ့အကြောင်းဖြစ်တယ်အဲဒုက္ခနိရောဓဂါမိနိဂတိဝရဘက်ကပေါ့နော်ဘက်ကဆိုတာကျတော့လေသိရမယ်ဟာမဟုတ်ဘူးပွားရမယ်ဟာပေါ့ဟုတ်ဘူးနော်အခုတော့တရားကိုတို့ကလည်းပဲအသိတွေလောက်ကြတာဗျာနော်တရားကိုအသိတွေလောက်ပြီးခါလာမပွားကြဘူးဗျာနော်အမပွားတော့ဘာမှဖြစ်ဘူးဗျာနော်အဲ့တော့ပွားတဲ့ခါကျတော့လည်းအမားကြီးပွားဘာတွေပွားဆိုတော့အနတ္တဖြစ်အောင်ပွားနေကြအာဒုက္ခပဲဟာလို့နော်အဲ့လိုဖြစ်တာပေါ့ဗျာအဲ့တော့သူရတော့ကပေါ့တိကပေါ့ချာတယ်အခုဖြစ်လို့တော့ပါလို့ပြောရမှာပေါ့နော်ဒါလည်းဘယ်သူကစခဲ့တယ်လဲလို့ဆိုရင်တော့လေဒီဒီမှာစားခဲ့တာဗျာနော်ဒီဒီဒီမှာလုတ်ခဲ့တဲ့သူတွေကတော့ဗျာဇွဲချင်းကြီးကိုလွဲပြီးတော့ကိုဒုက္ခရောက်ပါလေဗျာနော်သူတို့ကလည်းပဲတော်တော့ကိုဘယ်လိုပြောမှာလဲသူတို့အတ္တမှန်ကြီးကိုရပါလေဗျာနော်အာသူကဖျားဟောတယ်ပဲလို့အားမလုံးနဲ့မင်းတို့ဖျားဟောတာတိုင်းလည်းမလိုက်နိုင်ဘူးဖျားဟောမင်းတို့ပြင်ကြီးနေဆိုမင်းတို့ကမင်းတို့ပြင်မင်းတို့ကတော့ဖျားဟောမပြရဘူးဆိုပြီးတော့တင်ခါနာတင်းပါဆိုပြီးဒုတိယတင်ခါနာကိုတင်းပြတာဗျာသူတို့ကလည်းအဲဒီတော့သူတို့ကလည်းပဲတော်ပါကြီးတယ်ပြောကြလို့နော်အဲ့တည်းကဒုတိယသင်္ခါရဏတင်တာကိုတိုင်းကိုကသံဃာကိုကွဲသွားတယ်ပြောကြလို့ဘာဖြစ်လို့လဲဆိုရင်သင်္ခါရဏတင်တယ်ဆိုတာသံဃာတွေအကုန်လုံးညီညွတ်အောင်သူ့ဝေးလိုက်သူ့ဝေးပြီးတဲ့အခါကျမှသဘောတရားကိုကဲဒါဒီလိုဖြစ်တယ်ဒါဒီလိုဖြစ်တယ်ဒီလိုမကြိုက်ဘူးဟောလိုက်ဒီလိုကြိုက်တယ်အဲ့လိုကြိုက်တာလည်းမကြိုက်တာလည်းဘယ်ဟာဖြစ်တယ်လဲဆိုတာမျိုးသူတို့ဒါလောက်ကြမှာမဟုတ်လားဗျာအခုခေတ်မှာပါဒီပြည်လုံးညွညီလာခံကြီးဆိုတဲ့ဟာလို့ပေါ့ဗျာနော်ပြည်လုံးညွညီလာခံကြီးဆိုတာပြည်လုံးမှာရှိနေတဲ့ပါတီဝင်တွေတော့တက်တာတော့ဘူးပေါ့ဗျာပြည်လုံးမှာရှိနေတဲ့ပါတီဝင်တွေရဲ့ကုသလေကုသပြုပုံကိုပေါ့နော်မင်းပြောတာကငါပြောတာနဲ့အတူတူပဲအဲ့တော့ငါတော့မင်းပဲခန္ဓာပြေးပြီးတော့သွားတက်လိုက်ဟုတ်တော့လားနော်အဲ့တော့မင်းဒီလိုပဲအဲဒီလိုကြောက်ရရပြောခဲ့ပေါ့နော်အဲ့လိုဆိုတော့ဒါတပြည်လုံးလူတွေရဲ့ဒီဝေကြီးကိုအသေးပဲရောက်တာပေါ့နော်အဲ့ဒီဒီဝေကြီးမှာဟုတ်ပြီသဘောတရားဒီသဘောတရားဟာတော့ဖြင့်ဒါတုဒ္ဒငါရဲ့သဘောတရားဖြစ်တယ်ဒီသဘောတရားဟာတော့ဖြင့်ဒုပါတိရဲ့သဘောတရားဖြစ်တယ်ဆိုတာသူချတဲ့သဘောတရားဟာအမှန်ပဲဟုတ်ပါတော့အဲ့လိုပဲစီကားဆိုရင်လည်းပဲအဲဒီစီကားဟာဒုပါတိရဲ့စီကားဖြစ်တယ်ဒုဒ္ဒနာရဲ့စီကားဖြစ်တယ်အဆရှိပဲသူတို့ငါရဲ့နာတင်နေဆိုတာသံဃာညီညွတ်ပါဗျာအခုတော့သူတို့ကသံဃာလေး600နဲ့သူတို့တင်တာဗျာနော်အဲ့ဒါပါတာက6000ရှိတယ်လို့ကြားတယ်ဗျ။အဲ့ဒီမျိုးမှာတော့ပေါ့နော်။အဲ့လိုဆိုတော့ဘယ်နဲ့သူဟာလေအနေနဲ့လေးဗျာနော်။အနေနဲ့လေးဆိုတာဟာအာပြောလို့ဆိုတော့တရားဘုံတယ်ပုံလို့ပြောရမလို့ပါပဲဗျာနော်။အဲအဲ့ဒါလေးရနေပြီးတော့ဒါသင်္ခါရဏတင်နေလို့ဆိုတာဟာသိတူရပါတော့နော်။သင်္ခါရဏလည်းပဲမြောက်ပါတော့ပေါ့နော်။ဟုတ်ဆိုတာငါမှမဟုတ်တာကိုအဲ့တော့လေသူတို့ကအဲ့လိုမျိုးလို့ပြောရတဲ့တရားဝင်ကြီးကိုမမြင်ဘူးလို့သူတို့ကနေဆုံးဖြတ်လိုက်တယ်။ကျန်တဲ့ဇာခာတွေကလည်းပဲအဲသူတို့သင်္ခါရဏတင်သူလည်းသင်္ခါရဏတင်ပဲဆိုတော့
ရောက်တဲ့ဝီနည်းလည်းပဲပြင်းနေတာဆိုရင်ပြရမယ်လို့ဟောသူတို့ကတင်ခါရတာတစ်ခါတင်ပြောဗျာတင်တော့လေသူတို့ပြင်းနေတာပြင်ပါပေါ့နော်အဲခုပုဂ္ဂိုလ်ကတော့ပြင်းကုန်ပြောင်းဦးပြောင်းရတဲ့အတိုင်းပဲထားပဲဗျာအပြင်းပြားရှိရင်ပြင်းလို့ဆိုတာမျိုးလို့ပြောခဲ့ပေမယ်လို့လည်းပဲမပြင်းဘူးဟောအဲ့လိုမျိုးဆိုတော့သူတို့ကတော့တော်တော်ကိုတင်းရင်တဲ့ပုဂ္ဂိုလ်တွေလို့ပြောကြမှာပေါ့ပြောရမှာပေါ့နော်အဲအဲ့လိုတင်းရင်တဲ့ပုဂ္ဂိုလ်တွေလို့ပြောတဲ့ခိုင်းကဒီနေ့ကျုပ်တို့ထေရဝါဒဗုဒ္ဓဘာသာခိုင်းတယ်ဗျာဟုတ်ကဲ့နော်ခိုင်းပြားတော့ကျုပ်တို့ဒီရောက်လာတာလို့ပြောကြတော့နော်အဲ့တော့ကျုပ်တို့ပဲဗျာနော်ဩသူကတင်းရင်လွန်လိုက်တာဝီနီးကဝီနီးဟုတ်ကဲ့နော်ဝီနီးကတော့နင်းနေမှမတွေ့ခဲနဲ့ဟုတ်ကဲ့နော်အဲအဲ့လိုပြေးသွားတဲ့ခါကျတရားတွေကတကယ်နဲ့အဲ့ဝီနီးမှဝီနီးဆိုတော့သူတို့ကလည်းလူသူတွေနဲ့ကင်းခွာပြီးတော့လောကနဲ့ကင်းခွာပြီးနေပြန်တာပေါ့ဗျာအဲ့လိုနေတဲ့ခါကျတော့သူတို့ကအဲ့ဒါကိုသူ့အနေကိုကြိတ်ပြီးစဉ်းစားပြီးနေကြတဲ့ခါကျတော့ဟုတ်ကဲ့နော်အဲသူတို့ကလည်းပဲတရားတော့အာယတုကဝါဒပဲလို့ဆိုတဲ့အတိုင်းပဲသူတို့ကဟောတာယတုကဝါဒပဲလို့ဆိုတော့တာယတုကဝါဒပြန်ပရပတ်တွေကိုခရတဲ့ဒီကအကြောင်းကြီးရှားတော့တာပေါ့ဗျာတော့ရှားတော့လွဲပြီတကယ်သာယတုကအကြောင်းကဒီခရနေပေါ့ဗျာတန်နေရှားမှာပေါ့လားအဲခရဝိဘာဝတွေကိုရှားမှာသဘာဝကိုရှားမှာမဟုတ်ဘူးဟုတ်တော့ဘာလို့လဲဆိုတော့ဘုရားကလည်းပဲဟောခဲ့သမျှဟာရဝိဘာဝတွေကြီးပဲဟောခဲ့တာပဲဘုရားတော်ကတစ်ခုလုံးကဝိဘာဝတွေပဲဗျာတော့အဲ့လိုပဲအဲဒီခါရဲကိုရင်းနေလဲဝိဘာဝတွေခေါ်ခဲ့တာပဲအကုန်လုံးပေါ့ဗျာနော်မလုံးတဲ့နာတွေပဲသူကဒီခေါ်ခဲ့တာပဲပေါ့နော်အဲအဲ့လိုမျိုးလို့ဆိုတဲ့အခါကျတော့သူတို့ကသဘာဝရှားသွားပြီဆိုရင်တော့ဟောသဘာဝရှားတဲ့သူကဝိဘာဝရှားတဲ့သူကိုတော့မို့သွားပဲတော့မို့ပြီးတော့တတိယသင်္ခါရနာကြတဲ့အခါကျတော့ဟောသဘာဝဟိုတိုင်ဒုက္ခဝါဒတော့မို့သွားတဲ့အခါကျတော့အရိယတရားပျောက်သွားတော့ဗျာနော်အရိယတရားပျောက်တဲ့အခါကျဝိဘာဝရဲ့အကြောင်းအကျိုးဆိုတာတွေကဘောကုန်ပေါ်တော့ဝိသေသောဘကိုမြတ်အကွက်ပေါင်းများစွာဟောခဲ့တယ်။ကွက်ပေါင်းများစွာဟောလည်းပဲမပေါ်တော့ဘူး။အဲဝိသေသောဘကိုဝိသေသောဘကသူ့ကိုဘုရားဖြစ်စေတယ်။သူ့ကိုဘုရားဖြစ်စေတာလည်းပဲသာသူဝိသေသောဘတည်းဘုရားဖြစ်တာမဟုတ်ဘူး။ဒုက္ခရစီကကြည့်လို့ဘုရားဖြစ်တာလို့ပြန်သူတို့ကကြည့်တယ်ဗျာတော့။သာတဲ့ဘေးတဲ့ဘကိုအပီရှိတယ်။ဒုက္ခရစီကကြည့်လို့သာသူဖျားဖြစ်တာဖြစ်တယ်။အာဒါဒုက္ခရာကြီးကကျင့်တော့မဖြစ်ပါလား။ဘာလို့သူကျင့်ပြီးတဲ့အခါအဲ့ရာကြီးကိုလွတ်လိုက်တဲ့အခါကျမှဘာလို့ဖြစ်ရတာလို့ဆို။အဲ့ဒီတော့သုံးပစားလို့တည်းဗျာ။ကဲထေရဝါဒအဖြေပြီးတာတော့သမေပစားတော့တဲ့အာရဒီခါလည်းမပြည့်ပြီဖြစ်ပြီးတာလား။သူတရားမရတာတည်းဗျာနော်။အဲသူရတာအတည်ပြီးတော့သုံးလေးကလိုက်တဲ့အခါကျမှသုံးပေါင်းလေးစားတဲ့အခါကျမှသူကနေပြီးတော့ဒီကောင်းတဲ့လောကောင်းနေပြန်ဖြစ်လာပြီးတာလား။တရားရလာတာတဲ့ကျင့်တာတော့မားဘူးတဲ့ဒုက္ခတရားဟုတ်လို့သူတို့ယူတာတော့ကျင့်တာတော့မားဘူးတဲ့သုံးစားတာကပဲမားတာတဲ့နော်ပြီးရောဗျာနော်ဒီခါတည်းကိုဘယ်နဲ့ဗျာအေးပါပါအရာမရောက်လိုက်တာနော်အဲအဲ့လိုပေါ့ဗျာသူတို့ဓာတ်တော့ဖြင့်မားကြတယ်လို့သူတို့ပြောရမှာပေါ့နော်အဲ့တော့ဒီအဘိဓမ္မာဖြစ်တဲ့သဘာဝတွေကိုသာယတုဘဝနာလောက်တာကတော့ဝိဘာဝဖြစ်တဲ့ကံနေရဲ့ကံရဲ့အကျိုးဖြစ်တဲ့ဒုက္ခတွေရယ်ကံရဲ့အကြောင်းဖြစ်တဲ့ကိလေသာတွေရယ်ဟုတ်ကဲ့နော်အဲဝိဘတ်တွေရောကံရောကိလေသာတွေရောဒီသုံးခုပေါ့ကံရဲ့ဝိဘတ်ရယ်ကံရဲ့ကိလေသာရယ်ဝိဘတ်ရယ်ဒီသုံးခုရဲ့ခြားခြားလေးဖြစ်ပွားနေတဲ့ဖြစ်ရကိုလက်စွာဘုရားကတော့ဟောခဲ့တယ်ပရိသတ်သဘောပါဖြစ်နေနော်အဲ့ဒါကိုပိုက်ချရမှာပေါ့နော်တကယ်ပိုက်ချကြည့်လိုက်တဲ့အခါကျတော့ဒီပရိသတ်သဘောပါထဲမှာဖြစ်တဲ့ကံနေနဲ့ကံရဲ့အကြောင်းနေနဲ့ကံရဲ့အကျိုးတွေကအနည်းရှိလို့လားဗျာနော်။ဩဒါတကယ်တော့လေအဲကံရဲ့အကျိုးတွေကဓာတိကံမရဏ။အဲ့ဒီမရဏတွေရဲ့အငွေ့အသက်တွေကဘာတွေဥစ္စာလဲ။သောကပရိဒေဝဒုက္ခဒေါမနတာဥပါယတာတွေ။ကဲဓာတိဆိုရင်တော့အတ္တဓာရတွေလားဗျာနော်။လူဖြစ်စည်းတဲ့ဓာတိနော်။အဲ့လိုဆိုအတ္တဓာရမဲ့တဲ့ဓာတိပေါ့နော်။အဲ့လိုသောကပရိဒေဝဒုက္ခဒေါမနတာဥပါယတာတွေဖြစ်ပြီလို့ဆိုရင်တော့အနည်းမရှိတာတွေဖြစ်ပြီပေါ့နော်။ဒီအနည်းမရှိတာဘယ်ကဘာကြောင့်ဖြစ်တာလို့ဆိုတော့သရပါရဏကြောင့်ဖြစ်တာပေါ့။အဲဒီသရပါရဏဘာလို့ဖြစ်တာလဲ။ဓာတိကြောင့်ဖြစ်တာပေါ့။ဒီဓာတိမရှိရင်သရပါရဏမရှိဘူးပေါ့နော်။ဒီဓာတိကဟောသူ့ဘာသာပြုကိုဘိုးဘွားကြလာလားဆိုဘိုးဘူးတဲ့ဘဝတွေဖြစ်တာတော့ဘဝပြည့်စရာဓာတိနဲ့ဒီလိုဟောခဲ့တာပေါ့လားဗျာ။အဲလိုဆိုရတဲ့
နောက်ပြန်ပြီးကြည့်တာနော်အဲဒီလိုမျိုးလို့ကြည့်မှာဩတို့ဒီလိုပူပါရတာတွေဆင်းရတာတွေငိုကြွေးရတာတွေဝမ်းနေရတာတွေဟာတကယ်ကြတော့သူ့မားလို့ပဲဩမားတာကတော့ကြံခဲ့တယ်ကြံခဲ့ပြီမလို့နောက်ပြန်ပြီးတော့တွေးခေါ်လိုက်တယ်ကြဒီဒုက္ခကိုပိုက်ချလိုက်တာပေါ့နော်ဒီဒုက္ခဟာဒီအလုပ်ကြောင့်ဖြစ်တာဟုတ်နော်အဲ့ဒီလောက်ကဘာလို့ဘာလို့တို့လို့မေးလို့ရှိရင်ဟောအနတ္တဖြစ်တဲ့အလုံးဒီလောက်ဟာတကယ်ကိုပဲအဲနေသားရမရှိတဲ့အလုံးဟုတ်လို့လားဒီလောက်ကိုဖြစ်နေတာကြည့်တာဟုတ်လားအဲဒီကိလေသာကဘာလို့ဖြစ်တော့ဟာငါချမ်းသာလိမ့်မလားဟာငြိမ်းအေးလိမ့်မလားဟာငြိမ်းအေးကျင်တာတွေပေါ်မှာပြီးပြီးချမ်းမြေ့ကျင်တာတွေပေါ်မှာပြီးပြီးအဲ့ဒီအလုံးကိုလှုပ်ချင်တာမဟုတ်လားအဲ့ဒါကိလေသာအဲဟုတ်ပြီလှုပ်ချင်တဲ့အတိုင်းလှုပ်ပြီလှုပ်တဲ့အခါကျတော့လုံးချင်တဲ့အတိုင်းဖြစ်လာရဲ့လားမဖြစ်ဘူးမို့လားဟောမဖြစ်ဘူးလို့ဆိုတဲ့အခါကျတော့တကယ်ကိုအနစ်မဲ့ယူရဲမို့လားသူဖြစ်ချင်တာတခြားသူဖြစ်နေရတာကတခြားဘယ်လိုဆိုတော့အနစ်မဲ့ပြီပေါ့နော်အဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်အနစ်မဲ့တယ်အနစ်မဲ့တယ်အနတ္တအနတ္တဆိုတာကံတွေကိုပြောတာဥပါဒနဲ့ခန္ဓာတွေကိုပြောတာပေါ့ဗျာကံတွေကခန္ဓာလို့ပြောရင်ဥပါဒနဲ့ခန္ဓာတွေမို့လားအဲ့ဒါကြီးကိုအဲ့လိုကိုမတိကြဘူးဗျာနော်ကဲအဲ့လိုမျိုးလို့မသိကြတော့အနတ္တကိုပရိသတ်ဇောဘနဲ့သိရပါလို့ဆိုတာမသိဘူးရနော်။ဟောအနတ္တဆိုတာပရိသတ်ဇောဘလို့ကြည့်လိုက်လို့ဒုက္ခကဟုတ်တော့လူမဖြစ်ပွားနေတဲ့ကာယအကျိုးဝိပတ္တရားတွေကကာကြောင့်ဖြစ်တာကံနေရာလည်းပဲသူ့ဘာသာသူဖြစ်တာမဟုတ်ဘူး။ကိလေသာကြောင့်ဖြစ်တာကိလေသာတွေကတော့သူ့ဘာသာသူများတဲ့ခါလဲဝိကရိယပါလာတာလို့ဆိုတာမဟုတ်ဘူး။ဝိပတ်ကြောင့်ဖြစ်တာ။ဟောဝိပတ်ကနေကိလေသာကိုဖြစ်တယ်ကိလေသာတွေကဖြစ်သေးတယ်အဲ့လိုမျိုးလို့မဟုတ်တဲ့အချက်ကြီးခြားခြားလဲပြီးနေနေတယ်ဖြစ်ရကြတော့တယ်သံတရားဖြစ်နေခြားခြားကြီးတော့လဲနေလဲနေမဲ့ဘယ်လိုမှအနစ်မရှိဘူးအနစ်မဲ့တဲ့ကြောက်တီကြောက်ကြကြီးပေါ့နော်အဲ့ဒါကိုအဲ့ဒီသံတရားကိုအနတ္တလို့ပြောတာပဲပေါ့နော်အဲ့ဒီကံနေနဲ့ကံနေရဲ့ဝိဘက်တွေကံနေရဲ့ကိလေသာတွေကိုအဲသူကအနတ္တလို့ပြောတာပေါ့နော်အဲ့လိုအနတ္တလို့ပြောတာဒါတွေကခန္ဓာတွေပဲလေအလုံးစုံသောယုတ်တွေပါတယ်အဲ့ဒီထဲမှာကိလေသာမှလည်းယုတ်လည်းပါတယ်ဝေဒနာလည်းပါတယ်ဉာဏ်လည်းပါတယ်ဒီခါရဝိညာဉ်လည်းပါတယ်ကာမလည်းပဲယုတ်လည်းပါတယ်ဝေဒနာလည်းပါတယ်ဉာဏ်လည်းဒီခါရဝိညာဉ်လည်းပါတယ်နောက်ဝိဘဘာလည်းပဲအဲကံလည်းဟိုလည်းယုတ်လည်းပါတယ်ဝေဒနာလည်းပါတယ်ဉာဏ်လည်းပါတယ်ဒီခါရလည်းပါတယ်ဝိညာဉ်လည်းပါတယ်သူတို့ကအဲ့ဒီယုတ်ဝေဒနာဉာဏ်ဒီခါရဝိညာဉ်တွေကဒီလိုခုလုံးမှာပါတယ်ယုတ်ဝေဒနာဉာဏ်ဒီခါရဝိညာဉ်တွေကအရှိတရားကိုအရေးထားပြီးတကလားဖြစ်တဲ့ရုပ်ဝေဒနာတရားတင်္ခါရဝိညာဉ်တွေမဟုတ်အစွဲနဲ့ဖြစ်နေတယ်ရုပ်ဝေဒနာတရားတင်္ခါရဝိညာဉ်တွေမဟုတ်လားအစွဲဆိုတာတော့တစ်ခုကိုတစ်ခုထောက်ပြီးဖြစ်တယ်ဟာပေါ့ဒါအစွဲပေါ့ဗျာတော့အစွဲဆိုတာကတော့ကျုပ်တို့သာမန်ကြီးကြီးလေးသိနေတယ်လို့ဆွဲလာနေတယ်ဆိုတဲ့အစွဲလေးကိုပြောတာမဟုတ်ဘူးနော်အခုဒီသုံးခုအခုတစ်ခုထောက်ပြီးတော့ဖြစ်ပွားနေပုံကိုဆွဲပြီးဖြစ်နေတာလို့ပြောတာမဟုတ်လားဗျာတကယ်ဖြစ်တဲ့ဟာတွေမျိုးဖြစ်တာမဟုတ်ဘူးဟုတ်ကဲ့နော်ပန်းခွင့်လေးတစ်ခွင့်ကပွေးတယ်ဆိုတော့ပန်းခွင့်လေးတစ်ခွင့်ရှိလို့ပွေးတာနော်ပန်းခွင့်လေးမရှိဘဲနဲ့ကျုပ်ကပွေးနေတယ်ဆိုရင်ကတော့ကျုပ်ကတကူတော့ပွေးခဲ့တဲ့အစွဲကိုပြီးပြီးကလားကျုပ်တို့အိုးနောက်ထဲကဟိုခါနဲ့ကျုပ်ကနေပွေးနေတာပေါ့လားအဲစာတစ်ခုကိုဖတ်လိုက်တယ်စာထဲမှာဘာဘာနေဘယ်လိုပွေးတာပဲလို့ဆိုတော့ပွေးနေတာတကယ်ကျတော့ဒါစာထဲကအမှန်တမ်းပဲဗျာနော်တကယ်ရှိတာအဲ့ရအောင်ပြီးပြီးကလာပွေးတယ်တယ်လို့ဆိုတော့ဘယ်ကြိုက်မှာလို့ပေါ့နော်တကယ်အာယုရှိနေမှာအာယုရှိနေတာကိုပြီးပြီးဖြစ်တာကမှအဲ့လည်းမဟုတ်တာဟုတ်ဘူးနော်တကယ်အာယုကမရှိဘူးစိတ်အာယုပဲရှိရယ်ပေါ့နော်ဓမ္မအာယုပေါ့ဗျာနော်အဲ့ဒီဓမ္မအာယုပဲရှိပြီးကလာကိုယ်ကနေပြီးတော့အဲ့ဒါပြီးပြီးကလာအဖြစ်တည်းဖြစ်နေကိုယ်ကနေပြီးတော့လှုပ်နေတယ်ဆိုရင်တော့ဒါတော့အစွဲလို့ပြောတော့မှာပေါ့နော်အခုကျုပ်တို့သုံးခုတာတွေနှစ်ခုတာတွေဆိုရင်လည်းအဲ့ဒီတော့ပဲဗျာနော်ကဲအဲ့လိုမျိုးလို့အစွဲရည်နဲ့ဖြစ်တဲ့ဟာကိုဖြစ်တဲ့ရုပ်ဝေဒနာဉာဏ်ခန္ဓာဝိညာဉ်တွေဆိုတော့အဲ့ဒီရုပ်တွေကတော့ခန္ဓာပဲဝေဒနာဉာဏ်ခန္ဓာဝိညာဉ်တွေကလည်းခန္ဓာပဲပေါ့နော်အဲ့ဒီရိုးရိုးခန္ဓာကိုသူကအစွဲနဲ့ဖြစ်နေတဲ့ခန္ဓာတွေဖြစ်နေပြီအစွဲအတုထခန္ဓာတွေဖြစ်နေပြီဆိုတော့အစွဲအာယုန်ရဲ့ဆေးဆိုးတာကိုခံရတဲ့အတွက်အဲ့ဒီခန္ဓာတွေကိုဒါပြောမစွေတော့သူခန္ဓာဆေးဆေးကလေးရိုးရိုးလေးခန္ဓာဟုတ်သေးတော့လားဗျာဟုတ်တော့ဟာဥပါဒနဲ့ခန္ဓာလို့ပြောတာကတော့အဲအဲ့ဒီဥပါဒနဲ့ခန္ဓာကိုပဲပြောလို့ရနေပြီးတော့အနတ္တလို့ဟောပြောအနိမ့်မဲ့ခန္ဓာပဲလို့ပြောတာပဲမဟုတ်လားဗျာအဲ့တော့အဲ့ဒီအနိမ့်မဲ့ခန္ဓာပဲလို့ပြောတာကိုကျုပ်တို့က
ဒီနေ့မဲ့ ခန္ဓာတွေ ပါရီလို့ ဆိုရင်တော့ ဤသားတွေ ခန္ဓာတွေ ဥပ္ပဒေ ပြောတာပေါ့ ဥပ္ပဒေသဘောက ပြောတာပေါ့ဗျာနော် ကဲ အဲ့လိုမျိုးများကျတော့ အတိလိုက်လို့ရှိရင်ကတော့ အနတ္တကိုသိတော့တာပေါ့နော် အနတ္တအဲ့လိုလို့သိလို့ရှိရင်ကတော့ ဩ ဒီအနတ္တဟာတော့ဖြင့် အတ္တပဲ အတ္တဒီလူတို့တက်ဖွဲ့ရရဲ့ ဖြစ်နိုင်ဘူးပေါ့ဗျာ မဟုတ်ဘူးပေါ့နော် ဩအဲ့လိုဖြစ်တော့တာပေါ့နော် ဒီကလေးပဲအဲ့ဒီရဆွဲနေပဲလူလုံးနေလို့ရှိရင်တော့ဒုဒ္ဒနိုင်ပါမလားဗျာနော်ဒုဒ္ဒနိုင်ဘူးဒီကတော့ကြာဆုံးချောက်တွေ့ပြီးပြီးသွားပါပဲဗျာနော်အဲအဲကြောင့်မလို့အနတ္တဆိုတာရဲ့ဟာဒီရဲ့လက္ခဏာရဲ့လက္ခဏာရှင်ကတော့အခုနပြောခဲ့တဲ့ဝိသတ်သုံးပါးထဲကကံဒီဝိပ္ပတ္တိကိလေသာတွေပြောတာပဲဟုတ်တယ်မလားဗျာအဲ့ဒီထဲမှာဒုက္ခလည်းပါနေတယ်ဆိုတော့ဒုက္ခပြောတာပဲပေါ့နော်အဲအ
ဒုက္ခပဲပေါ့အဲ့ဒီဒုက္ခဘယ်သူတို့လို့ဆိုရှင်တော့အဲ့ဒီဒုက္ခကတဏှာဖြစ်တဲ့ဒုက္ခကိလေသာကြောင့်ဖြစ်တဲ့ဒုက္ခဟောတယ်လို့ဗျာအဲကိလေသာကတဏှာဖြစ်တယ်ခန္ဓာ၅ခုဖြစ်တယ်ဆိုတော့ဒီ၃ခုကိုဒုက္ခလို့ပြောတာပဲပေါ့ဗျာတော့ကိလေသာတို့ကတော့ဒုက္ခမမသိတာဘူးကာလုံးနေတော့လည်းဒုက္ခမမသိတာဘူးဘုရားဖြစ်တဲ့အခါကျမှဟောသူကတော့ကပရိဒေဝတွေရောက်လာပြီဆိုတော့ဒုက္
ဟိုတည်းပေါ့အနတ္တလို့ပြောတယ်လို့ဒီလိုဒီလိုသိရလိမ့်မယ်ဗျာနော်အဲ့တော့ယုတုကဒါကိုအနတ္တလို့သိရပါဘူးသူတို့ဒီလိုလုံးကြီးကိုအနတ္တလို့လုံးလိုက်တဲ့အခါကျသွားရောနော်အဲ့လိုဖြစ်တယ်လို့ပြောရမှာပေါ့အဲ့တော့တရားလွဲတာကတော့ဖြစ်အဲ့လိုကြီးကိုလွဲသွားကြတာပါလို့ဆိုတာလေးကိုပြောရင်းနဲ့ဒီနေ့နိုင်လည်းသိပါပြီတော့ကြတော့လို့နော်ဒါလေးပဲဝါသာတဲ့အချိန်မှနေတဲ့သုံးချိန်ရောက်တာလို့ပြောပြီးဒီကုန်းချူကြပါဗျာ